WWE စီစဉ်လေးကိုမလွတ်တမ်းကြည့်ရှုနိုင်ဖို့ရွှေစင် YouTube Channel ကို Like and Subscribe လုပ်ထားဖို့မမေ့ကြပါနဲ့နော်
ပါဆိုခမည်းမင်းနာကြီးကအိမ်မက်တာနဲ့ဘာဖြစ်နေတာလဲဗျာဟွန်းအေးဗျာကျုပ်ကြားလာတဲ့သတင်းကိုကျုပ်ကကျုပ်စဉ်းစားပြီးငိုရမလို့လို့ရီရမလို့လို့ဖြစ်နေတာဘာဖြစ်လို့လဲဗျာကိုပါဆိုကပြောချင်ပါဘူးဗျာကျုပ်ဆရာမြို့ပိုင်မင်းကိုကျော်မြင့်ပေါ့ဗျာမြို့ပိုင်မင်းကဘလို့ဖြစ်ရဗျာနာတော့ပြောင်းဝင်ရွှေ့ရအောင်မလား तू อ่ะဟောကိုအောင်စိန်ကလည်းခမရအုံနောက်မရှိပဲ ਊ ဗျာဒီလောက်ခစ်ပြက်လို့အုတ်ချုပ်ရည်တွေရက်ထားတဲ့အချိန်မှာဘဲကပြောင်းဝင်ရွှေ့ရမယ့်အမေကထွက်လာမှာလေခမရကလည်းဒါနဲ့မြန်ခမရမျက်နှာကြီးကဂျပန်ငမှုတွေပလာနဲ့ညှက်ထားရှုပ်မဲ့မဲ့နဲ့ဖြစ်ဘလို့ဖြစ်တာလဲကျုပ်ဆရာဥကြုံမြင့်မြူဒီရွယ်ကြီးရောက်ခါမှာအာဝါဟဝိဝါဟပြုမယ်တဲ့ကဲဗျာဘလို့ဘလို့ဘလို့ကြားသာမူကြိုးဗျာဒီလိုခစ်မျိုးကြီးနဲ့မှာများဟွန်းအေးလေဗျာကျပါတဲ့အင်္ဂလိပ်စုံကြမှာဘာဖြစ်လို့ဖြစ်မှမသိတဲ့ခကြီးကြမှာဗျာအေးအဲ့ဒါကိုကျုပ်ကပြောတာအဲ့ဒါကျုပ်ဆရာဥကြုံမြင့်ရဲ့အဖေကသူတို့လူကြီးချင်းစက်ဟထားတဲ့အမျိုးသမီးတယောက်ရှိတယ်တဲ့အဲ့တော့ကျုပ်ဆရာဥကြုံမြင့်ကလည်းသူ့အဖေကိုသိချင်တာသူ့အဖေကိုစိတ်ချမ်းသာအောင်လို့ပဲလားအဲဒါမှမဟုတ်သူပဲကြိတ်ပြီးတော့မိမလိုချင်နေလို့လားတော့မသိဘူးအဲ့ဒီမိမကိုယူမယ်တဲ့ကန်ယူမယ်ဗျာကောင်းတော့ဗျာဒါဆိုခမရအင်တော်ပါရာသူ့ပါပြုတ်ပြီပေါ့ခမရစီကမိမမယူတာနဲ့ခမရလည်းမိမမရှိဘူးဖြစ်နေတယ်ခမရဒီချိန်မှာမဒီလေးပါလေရှာတော့လေဗျာခမရကလည်းကိုစေကျုပ်ဒီသက်ဒီရွယ်ကြီးရောက်ကမှာဘယ်မိမကကျုပ်ကိုကြိုက်မှာလေဟမ်ကျုပ်စီကကြတော့ तू ကပညာတတ်လေပြီးတော့ဟောမျိုးပိုင်မင်းအဲ့တော့အတူတူအစွန်ထုတ်ဖို့ကတော့ဒါအကြောင်းဖန်လာတာဗောဟုတ်တယ်မလားဘာမှအားမငယ်ပါနဲ့ဗျာခမရယူမယ်ဆိုလို့ရှိရင်လေမုတ်ဆိုးမှခုနကပြင်ပြင်ကွာကြံပါလေရမမြန်မာငါ့ကိုရေလွန်းနဲ့တွန်းချနေတာရေလွန်းနဲ့တွန်းချနေတာမြို့ပိုင်မင်းဟာကြမ်းခမ်းတာလို့မှားရတာဗျာဟဲ့မုံမြေဘယ်ပြောင်းနေလဲဟောကျုပ်ကခမရလို့ရုံးကမှခန့်ခန့်ကြီးထိုင်နေလို့မရဘူးလေဗျာဒီတိုင်းပဲဆိုတော့မြေတိုင်းတွေထွက်နေရတာဟောဟာဒီချိန်မြေတိုင်းထွက်တယ်အေးလို့လို့ခံငပုတွေအတွေ့မှာခံအသက်ခံနေရလိမ့်မယ်နော်ဘလို့ရှိလို့လဲသွားရမှာပဲဗျာအဲဂတ်တဲကပလိသုံးလင်းတော့ခေါ်သွားတာဗောလေဂတ်တဲကပလိမြသွားအားကိုတယ်အဲ့ဒီကောင်နေတဲ့ဂျပန်တွင်ခင်ဗျခမထိုင်ထွက်ပြေးမှာဖြစ်ကာမှာဖြစ်ရောပြူဒါနဲ့တရားရုံမှာဆာလာတင်ရင်းနဲ့ခမားတရင်နေခမားတပည့်ပြောလို့ကြားခဲ့ရတယ်အဲ့ဒါအမှန်ပဲလားကျုပ်တို့မျိုးဂျပန်နေဝင်လာပြီဆိုတဲ့တရင်လားဒါမှမဟုတ် BNA ကပျောက်ကြားတက်ဘွက်ဖွဲ့ပြီးတော့ဟိုဂျပန်ကိုပြန်တိုက်မယ်ဆိုတဲ့တရင်လားမဟုတ်ပါဘူးဗျာကျုပ်တငယ်ချင်းမျိုးပိုင်မင်းလူမျိုးကြီးကမင်္ဂလာဆောင်တော့မယ်ဆိုအဟုတ်တယ်အဖီစီစနာပါโอ้ผีตะบงดูแล้วจ้ะพี่เออจ้ะนั่นแหละขม้าอยู่แม้မျိုးသူเนี่ยเบ้อ่ะแหละโหเต็งမျိုးหยากว่าตะจี้โหอู้หนูหมอตะมี้เอ๊ะไม่ติดอ่ะขม้าไม่อยู่ไม่อยู่เนี่ยล้ําแม้ล้ําတော့แหละปินเปี้ยอ่ะตะเซนบ้างมาม้านน่ะกูเปียอย่าซูละซ่าดูซะหมอเมียเอ๊ะเนี่ยติดอยู่ล่ะลูกติสู่จุกก็เต็งမျိုးหยาเบ้อกูเหยไดถั่วเองเนี่ยตื้อๆนี่ล่ะกูเปียหยาหนีไปแม้ยุคก็ไม่เคยพูเนาะပညာတတ်ဆရာဝန်အဲသူ့ဖေတကြီးကလည်းတော်တည်းဆိုတော့ငါတငယ်ချင်းတော့ပွာတာပဲဟာမောင်မျိုးမင်းကလည်းမုတ်စီကျော်ကပဲစီနေမဟုတ်နေနှခမ်းနာနဲ့တဲ့ပါမလားဆိုတော့ဖြစ်နေမင်းကမုတ်စီကျော်ကတိမ်မြုပ်ရွာမှာလေဗျာနှခမ်းနာနာမနာနာကတဲ့အောင်တာကြိတ်လိုက်တော့အေးကပညာတတ်တော့မာနာတော့ကြီးတယ်ဗျာအနေထိုင်လည်းတည်ငြိမ်နေတယ်ဗျာခုလူကတော်တော်ကြိမ်ဖိုင်ရှိတာဟာဘာမှငါမှကြိမ်ဖိုင်လည်းမရှိဘူးနော်ဒါငါဖေရဲ့ကြိမ်ဖိုင်ကြောင့်ဖြစ်တာအဲ့တော့မင်းအေးမနာကြီးတဲ့မတက်နိုင်ဘူးရောနော်ကိုတိုင်နဲ့ကိုကံပဲမျက်စိမိတ်ပြီးချစ်ရမှာလေနော Thank you.
သမီးကညာအခါမင်းဆိုတဲ့စကားရှိပေမဲ့လို့သမီးပညာသင်နေတာရင်ခေတ်ကာလအခြေအနေကြောင့်ဘာကူမပြောပြတာပါတကယ်တော့သမီးရဲ့မအေးကြီးရှိရင်အမေလုပ်တဲ့လူကပြောရမယ်စကားမျိုးပါဘာပြောတာကိုသမီးနားလဲပါလေဟိုရင်ကဘာလို့လူကြီးချင်းစကားလုံးထားပြီးသားဆိုတော့ သမီးကဘာစကားကိုလက်မခံဘူးဆိုရင်ဘာပဲကဂရိပြတ်မှာပဲဒါပေမဲ့ဒါပေမဲ့ဘာဖြစ်လို့လဲသမီးရဲ့သမီးဘာကိုစိတ်တိုင်းမကြတာလဲအားကိုပုံမနေနေပြောပါဒီတငယ်ချင်းပိုးရင်သားဆိုတော့အားလုံးအတွင်းသည့်အစင်းသည့်ပဲကွယ်ပြီးတော့မောင်ကျော်မြင့်ရလဲအတောက်စားအပြော်ပါကင်းတယ်မျိုးပိုင်မင်းလေးတရားမို့ဘူးလား ခုနကသမီးပြောတဲ့ဒါပေမဲ့ဆိုတာအဲ့ဒီမျိုးပိုင်မင်းကိစ္စပဲသမီးတို့ကကျွန်ခင်မှာလူဖြစ်လာရတယ်ဆိုပေမဲ့အဲ့ဒီဖက်စစ်ချပံအလိုတော်ကြီးတွေရဲ့အပားစီတွေတော့မတတိတာတော့အမှန်ပဲဟာအဲ့ဒါကြတော့သမီးရဲ့အဖဆိတ်ကထထူထမ်းများပဲဒါမဲ့သမီးရဲ့ဒီမောင်ကျော်မြင့်လေးက သူ့အလုပ်ကိုသူရိုးရိုးသားသားလုပ်တယ်လို့ကြားရပါတယ်။ဘာသူနဲ့ရောယင်းနီနီတွေ့ဆုံဆက်ဆံဘူးလို့လား။အင်း။အရင်ဖိုးရင်တို့မြို့ပေါ်နေတုန်းကတော့ဒီတငယ်ကကြောင်းနေသေးပေါ့ကွယ်။အဲ့ဒါမကြာခဏတွေ့ဘူးပါလေ။ဒီနောက်တော့ဖိုးရင်တို့ကလည်းပြောင်းသွားပြီဆိုတော့မတွေ့ကြတာ။ဆယ်နှစ်လောက်ကိုရှိသွားပြီ။ဘာရဲ့ဆယ်နှစ်ဆိုတဲ့အချိန်တွင်မှ လူတယောက်ရဲ့စိတ်ဓာတ်ကအကျင့်စရိုက်ပါပြောင်းလဲသွားနိုင်နေဆိုတော့ဘာလဲစဉ်းစားမိမှာပါဒါပေါ့လေဒါတော့လည်းစဉ်းစားကြရဘူးဒါမဲ့ကနူးတွေကပေးထားတဲ့ဂတိကိုဖြစ်နေတော့အဖအနေနဲ့ကပြတ်ပြတ်သားသားညင်းဖို့ခက်နေတယ်ပြီသမီးနားလဲပါလေပါအေးဒါဆိုလဲအလိုက်ထိုက်ကြည့်ပြီးဆက်ဆံဖို့သမီးရဲ့ဟုတ်ကူလားဘိုးရင်ကသူ့တားကိုရွာကိုထွက်လိုက်မယ်ဆိုတော့ကိုယ်စီလာလိမ့်မယ်ဧည့်လ
င်တော့လာပါစေဗျာရေလူချင်းတွေ့ရတော့လေသူ့ကိုအနီးကပ်ကြည့်ပြီးအကဲခတ်လို့ရတာပေါ့ဒါပေမဲ့ဘာလို့တမီးတစ်ခုတော့ကြိုပြီးတောင်းပန်ထားခြင်းလဲတကယ်လို့အဲ့ဒီလူကတမီးတို့ရွံ့မုန်းတဲ့အလိုတော်ကြီးလူတန်းစားမျိုးဖြစ်နေခဲ့တယ်ဆိုရင်တော့တမီးဒါတော့စိတ်ချနော်အဖကအဖတမီးကိုမချစ်မနှင်တက်တဲ့သူနဲ့တစ်သက်လုံးပေါင်းရမယ့်အလုပ်မျိုးတော့ဘယ်တော့မှမဖြစ်စေရဘူးဟမ်အဖပြက်ပြက်တန်းဆုံးဖြတ်ပေးမယ်ကဲတမီးခြေနဲ့ပြမလားခြေနဲ့ပါလေပါကြည့်တော့စနေပြီဖြစ်တော့ဖြစ်ပြီဆရာဆရာထဲခိုင်းတာလည်းပစ္စည်းတော့ထည့်ပြီဆရာကျွန်တော်ဆရာဟိုနည်းတော့ပြောပြအောင်မဆရာရဲ့အခုအချိန်ခါကြီးရလေဟိုကောင်းငင်ရလေရင်တွေလည်းပြစ်လိုက်ကြတာတတိုင်းတိုင်းမြေပြင်မှာငပုတွေလည်းပြစ်လိုက်ကြတာတဒုံဒုံဒီတတိုင်းတိုင်းတဒုံဒုံကြားတွေထဲမှာကျွန်တော်တို့ဒီကြီးထွက်ရမှာလေကျွန်တော်မျက်ခုံးခတ်လို့လို့ပဲဆရာကြီးနေရဘာတို့လဲလည်းတော့ကြောက်တော့ဘာမှမဖြစ်အော်ကြောက်တော့ဗျာရဲ့ကြည်စံကဗိုက်ချက်ဝင်သေးမှာဆရာရဲ့ဩသေတော့ဘာဖြစ်သေးလဲကွာမင်းကလည်းသေတနေ့မွေးတနေ့ပေါ့အေးအဲ့ဒါတော့အဲ့ဒါပေါ့ဆရာရဲ့ကျွန်တော်ကဆရာတပည့်ဖြစ်နေတာဆိုတော့ဆရာတော့ဘယ်တတိရှိပါမလဲဒီအဲ့ဆိုလည်းမလိုက်နဲ့ကွာငါတယောက်တော့သွားတော့မယ်နော်အဲ့လိုလည်းမလုပ်နဲ့လေဆရာလည်းဆရာတယောက်တည်းလုပ်ဖို့ကြတော့လေကျွန်တော်ဘယ်လိုလုပ်စိတ်ချမှာလဲဆရာသွားမှာတော့တပည့်ဆိုတော့နောက်ကလိုက်ရမှာပဲလေပြေးကြည့်မှာဒီဆရာတပည့်နှစ်ယောက်တည်းရှိတယ်ဟုတ်လားဆရာလည်းနော်ဆရာဒီလိုလို့ပါလားဆရာရေအဲ့ဒီတုံးတုံးတိုင်းတိုင်းကြီးအေးစေးစေးဖြစ်ပြီးဆိုမှာကျွန်တော်တို့အဲ့ဒီရောသွားအောင်လေးဆရာနော်ခက်ကလာကြီးကကောင်းတာမဟုတ်ဘူးဆရာကြီးမရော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 ငါအဖြစ်လဲဟိုသွားမယ်ဆိုခရီးပြေးလာပြီအဲဟိုဘက်ရောလည်းနာမည်လို့ဒူးကျောင်းကပြောလိုက်ပြီနောက်ထက်ကနေမယ်နဲ့စတင်ပြီဟျာမင်းအပေါ်မပြောနဲ့မသွားလို့မရောသွားအောင်သွားအောင်အေးတားမရလဲသွားပါဆရာရေသွားပါမယ်သွားပါမယ်နော်ဆရာအားရှိရသွားတပည့်ကတော့ကြောက်ကြောက်နေလေဖះဆရာယူပြီးလိုက်ခဲ့မယ်နော်ဆရာနော်ဟောဆရာအဲ့ယွာနာမည်ကဘာနဲ့လဲอ๋อเต็มยุ่งยัวแหละเต็มยุ่งยัวฮ่าจะดีไม่ใช่ไรดานมัยไม่กล้าหมูตั้วไม่ยัวแหละเต็มยุ่งยัวเจ้ามารุอีเชิงหานี่ก้องเย็ดตารุ
အတိတ်ကောင်းနမိတ်ကောင်းတို့ရွေးရမယ့်အချိန်မဟုတ်ဘူး။ကျုပ်တို့လုံးစရာရှိတာကိုတွက်တွက်လက်လက်မြန်မြန်ဆန်ဆန်လုပ်မှအချိန်ကောင်းနေ့ကောင်းရက်သားအချိန်ဖြစ်လိမ့်မယ်။တကယ်ထုံးဝင်းပြောတာကိုကျုပ်တို့သဘောပေါက်ပါတယ်။ဒါပေမဲ့ဒီအချိန်ကသွားရလာရခက်ခဲရှိတော့ယူဆိုင်ပြီးသွားစေချင်တယ်။ဟုတ်တယ်တကယ်ထုံးဝင်း။ခမောင်းသွားမယ့်နေရာကငပုတွေရှေရှုပ်နေတဲ့နေရာဖြစ်နေ။အဆအဆရသတိရှိပါလား။ကျေးဇူးတင်ပါတယ်တကယ်ရင်ကြီးဒီရှိုးဝဲစာကိုကျုပ်တို့အဆက်အသွယ်တွေစီကိုအချိန်မီပို့နိုင်မှာမဟာမိတ်တပ်တွေနဲ့ကျုပ်တို့မျိုးချစ်ပျောက်ကြားရဲပေါ်အဆက်အသွယ်ရကြမှာပေါ့ဒီလိုဆိုခမောင်းမသွားနဲ့တကယ်မို့ရခမောင်းစာကျုပ်ပဲသွားနေရပါလေလားကျွန်တော်အတွက်ဝိုင်းပြီးတော့စိတ်ပူပေးတာကိုကျေးဇူးတင်ဒါပေမဲ့ဒီစာကအင်မတန်အရေးကြီးတဲ့ရှိုးဝဲစာဖြစ်နေလို့ကျွန်တော်ကိုယ်တိုင်သွားမှာပါအဲ့တော့စက္ကန်းမှာနေခဲ့ကြမယ်ခမားတို့ဒီအားလုံးတတိဝရိယရှိကြမယ်ခမားတို့ရှင်ထဲမှာရှိနေဖို့ကကျုပ်တို့ခမားတို့ဟာတိုင်းပြည်အတွက်လူမျိုးအတွက်အသက်ကိုတောင်ပေးထားပြီးပြီပဲကျုပ်တို့မပူကြပါနော်ခမားစိတ်တက်ကိုတော့လေးစားတယ်ဗျာနော်ချိန်မလင့်ခင်တခင်ထုံးဝင်မြန်သွားတော့ကောင်းပါပြီကျုပ်အခုပဲစက္ကန်းကထွက်မှာရဲဘော်တို့အရဲတော်ဘုံအော်တော်စီအရဲတော်ဘုံအော်တော်စီအရဲတော်ဘုံအော်တော်စီအမလေးယာရီဥလူကလည်းပူလိုက်တာဆရာရဲ့ဆရာကိုကျွန်တော်အစိုးကြီးတွေပြောတယ်အေးစေးစေးလေးဖြစ်တဲ့အချိန်ကျမှသွားရအောင်ပါလို့အခုယာရီဥလူကပူနော်ဟိုအဘွားကျွမ်းနှကောင်လေနေပြစ်ချလိုက်သေအောင်မယ်ခုခါဘာလို့မတို့စကားမရမလဲမင်းဆက်ရမင်းကမလက်ရှင်နေခဲ့လို့ပြောထားတယ်နော်နားကြီးရေပါအော်ဆရာရဲ့ကိုယ်ဆရာရှေ့ရထထိုးသွားမှာတော့ကိုယ်ကနောက်ကမလိုက်လို့ဘယ်ဖြစ်မလဲဆရာရဲ့တော်ဘုကတို့ခစားခစားခစားဟဲ့ကောင်မင်းဘယ်သွားမလို့လဲမာဆာကြီးကမင်းနေတယ်ဘုရားဟဲ့မင်းထက်ပါလိမ့်လဲဘာလို့ဗျဘာမှမဟုတ်ပါဘူးယာဒီမှာကျွန်တော်ဟိုဝေစားဟောင်းလေးတွေပါကျွန်တော်တို့ယွာဘက်မှာနည်းနည်းစားရည်တောက်ရည်ဒုက္ခရောက်လို့အဲကရက်ချောင်းမဲ့သွားပြီးတော့ဆန်လေးစီလေးသွားတောင်းမလို့ရတနာငါခါမှာချီထားတဲ့စာဒီငါပုကောင်ကိုတွေ့ပါရင်ငါတို့မျိုးချစ်ရဲဘော်တွေအားလုံးဒုက္ခရောက်တော့မယ်။ဟိုးငါရဲဘော်တွေတော့ဒုက္ခရောက်မှခံတယ်။ငါတိတ်သိသိစွာ။တေဟိုဟိုဇဂမန်လို့တဲ့လူခင်ဗျားတို့ဂျပန်စစ်ဘိုလ်ကြီးကိုပြောပြလိုက်ရောကျောင်းနံမဲကဥဆောမဟုတ်ဘူးထုံးဝင်းပါလို့ဆရာဆရာရွာဘယ်တော့လို့သိလဲဆရာဘာလို့တီးပါလဲဒီတာမိမင်းကြီးမတီးပါဘူးဟာတကယ်ပဲရွာနာမရလဲကြံကြံဖမ်းမှာဟောကြံဖမ်းတာ
ဟုတ်တယ်လေဆရာရဲ့ဆရာကိုကျွန်တော်အစိုးရရဲ့ပြောတာပဲဒီယွာနာမကြီးကနမိတ်ကိုမကောင်းဘူးတိမ်မျိုးယွာတဲ့ဘယ်နဲ့တွားတွေ့ရတဲ့အမျိုးသမီးရဲ့နာမည်ကတော့မဆိုးပါဘူးအေးအေးကိုကွာတော့ကြာသွားပြီဘာမှဆွေးစရာမရှိတော့နော်ပြောလည်းမရှိတော့ပါဘူးအဲ့တော့ဒီချိုးရလေးပဲခေတ်ဆက်မတည့်တာရတော့မစားနဲ့နော်ပြောနေတာမှအေးရဲ့ချောင်းနဲ့ဟိုစီမီငါးချတဲ့လေအဲ့ဒါရေးစိုးကြီးကထင်မဲ့ကျ
เจ้าหรือแกชิดเดมีตาสูหรือแกชิดเดสุยกูกูยินชิบ่าวกูจำมามามีตาสูกูอ่ะเปลี่ยนมีคิวใส่ในมาบ่สั่งเช่าในมาบ่ฮักกูละฮักแกบ้างไหมเนี่ยแต่เมื่อกาเดียวเนาะกูอยากเองป่าวเงินเจ้าด้วยเปลี่ยนกงลุงเลยตั้งแต่เช้าเช้าไหมเนาะอารมณ์บุญได้ไหมไม่เป็นไรเลยแต่ว่าไอ้โมมาอ๋อฉันเอาแบบเนี้ยแต่เช้าเลยมาเลยก้าวหน้าบ่ชิงก้าวหน้าบ่กูเอง อัดวิ่งเปลี่ยนตั้งเส้นนี่เลยข้าจะรอกูสิกาเลยจีเลนี่เลยช้าเนี่ยไม่ดูกูจะรอคลีเดียวปาพิจารณาเลยป้ามันจะไปไหมเอ๋คลีเดียวไม่ไปตรวจที่ชัดตั้งแต่ยันเช้าเลยแต่ยันถ่ายตั้งนักข่าวของเขาเนี่ยใช่ปะล่ะเขาไปเจ้ามาตั้งนักข่าวคุยนี่แล้วเว้ยอ๋อกูช่วยอ่ะกูลาเมพินิจัยอยู่เอาพุงเจ้าลาเกลเนาะไอ้มาอารมณ์สปอมีพิจารณาเส้นเลือดเสียชีเลยอ๋ออะไรมาพูดได้ไหมเอ๋ฉันจะรอดูซูยไว้ข้ามไปไหนกันมาเล
ရွာလူတွေအားလုံးစုပေါင်းပြီးလူပွဲလေးထည့်ရတာပေါ့ဟေးအဖသွားလိုက်မယ်เนาะအဲ့ဆိုဟုတ်ကဲ့ပါကျွန်တော်စကားနားထောင်เนาะကဲအေးကွာဘာတော့ရဲမယ်နားမယ်ကျွန်တော်နားမယ်ကျွန်တော်နော်နော်ဒီပြန်မလာဘူးနော်ဟုတ်အကျိုးပြုပြီးလှမ်းလှမ်းလိုက်အောင်ဟုတ်ကဲ့ဟုတ်ကဲ့ရှင်းဆိုင်ပါကြီးရရှင်းဟောဟောဆရာကျွန်တော်ရှာကြည့်လိုက်အောင်နော်အော်ဒါလေးကလေးအိုင对了哎对了爷爷的爷爷爷爷妈妈拉的乌家我到底妈路边我们大家的那雷人家对乌家爷爷爷妈没有爷爷家的我下到下到没下我老老在这里爷爷妈对的路啊这种对象下背包没下我路大地来几家嘛路边雷你拿什么下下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 下ကဲကဲအစိုးရပဲကအမဘုခင်ပြောတဲ့ချက်ပြောကျုပ်မျိုးပိုင်ကြောက်ပါအာမျိုးပိုင်ဆိုရင်ခင်ဗျာခင်ဗျာငပုတွေလူပဲဘုံကျုပ်ဘာလို့လူမဟုတ်ကျုပ်လူကြောက်ပါကျုပ်လို့ကျုပ်လို့လာခင်ဗျာဘာပြောနေလဲပြောကျုပ်ခင်ဗျာဘာကူညီပေးရမလဲကျုပ်ဘယ်လိုထွက်လဲကျုပ်အရေးကြီးတဲ့ကိစ္စတစ်ခုနဲ့လာရင်လည်းငပုတွေနဲ့တွေ့ရငါဘူးတွေလိုက်ပြေလို့ပြုတ်တန်ရရခဲ့ကျော်တော့တော့စမ်းစောက်ပါတော့ဖြစ်နေစကားသိမပြောပါဘူးဟာသူတွေရထွက်နေအင်းစာစာရေးပေါ်မှာပါတဲ့လိစာတိုင်းအဲလိုရအောင်ပို့ပေးပါအရေးကြီးတော့ဒါပဲခင်ဗျားခင်ဗျားတို့ဂရီတို့ပေးပါမယ်ဒီစာကိုဘလူမှာလေမပြပါဘူးပြောခင်ဗျားကတို့ကိုယ်တိုင်လည်းဘောမဖတ်ပါနဲ့ကျုပ်မသေးခင်မင်းခင်ဗျားနဲ့မိတ်ဆွေကောင်းတယောက်ဖြစ်သွားခြင်းလေပြရပါလားကျုပ်ခဲဖြစ်ချင်တာကိုလုပ်ပေးနိုင်တယ်အခက်နမယ်ကဘယ်သူလဲကျုပ်ဖြစ်ကျုပ်ကျုပ်ဟေ့ဟေ့ဆရာဒီလူသိသွားပြီဟာဘာသာစာပေါ်
sai mo bani dalam minum lisa ini ada apa apa. Ulu mau, temu yo, tapi yang di temu yo, telan long dok kape de temu yo, temu sobi temu gua mau temu, kena kena bobon. Ya, pasu tadi ngaruh tua mana ni ada gua. Mimi, apa aku betul lah Mimi, yang paling tua dari lu pion. Baru aja dia jadi tamen saja. Sincha lah, baik. Tapi, kena. Jilu gua, doa mah sini deh. Siapa yang jari ni? Mahamai tan eh, ubang misa tu lu ya awam. Doa mah lenek gay ni deh. Lucu pun. Jin sama setadi aku sudah ide. Tusi mah do setway ini nanya aku, aji dia sah dong pare. Tahu ye, contoh juga pelajar ini. Aiy suka sama tu, tu sama. Dah boh, dah memikir ni dah. Aiy tu lu like pare, sudah jin sama setah. Baru yang yak cincang lu yang melaku buah. Aiy yang minum aku time ini mana? Tadi, hasil je tadi. Aiy jin sama setah curu sih, cuma dah nak jual aku lu luar no. 爬山那小青年们上不来了，那不对。哎，那属于光，马路桥下那边，太上那边啥物，叫你去坐在那边偏远乡下，也没搞木了。喏，他说我是外来下家的，我的姐。哎，哪来的姐？你啥单了没？不露脸的。不肯通哎，那个。 เดี๋ยวเดี๋ยวพูดเดี๋ยวเฮียสายเดี๋ยวไปใช่ยังเดี๋ยวต้องนั่งสิใช่ถ้าสามีตัวไม่ได้ลูกนวลดีจ้ะตัวไม่เสียแล้วสิลูกเมียเราเสียนวลจะกังเปล่าตัวเลยโอ้เมียลูกเลยดีกว่าเมียดีนวลเปล่าอะไรดีตาไม่เหม็นเมียก็น่าเอ็ดเปล่าเลยนวลดีมันเลยมาบุษยานวลจะกังลูกเขาจะลูกเมียพ่อไปกูมองหน้าไปสามีเลยไล่ชาละเฮ้ยอะไรเมียนวลดีเลยเมียปอนดีลูกเปล่าอะไรตัวเสียเมียไม่ชอบเลยกว่าพ่อสัวเฮ้ยโอ้ดีกว่าเต็ม
来小王，好，不是，那么小王，哎，路都多嘛，你他妈的给我来，你哪里？你还那么小心嘞？哎，哪里？我下下面那我来看，那我来家了，后边家，这那不路没比这那来了，是吗？好，这一路啊，这几五路毛都不用啊，本来看不完嘞。好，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 
ไปอ่ะไปอ่ะไล่ไปก็ตัวมันเจ้ามิ้วอ่ะป่ะอีชีหน้าอยู่นี่ตัวนี้เค้ามิ้วอ่ะสรุปมิ้วบ่มาแล้วลงมิ้วไปเดี๋ยวมิ้วไปโอ้มาเลยแกมิ้วไปสรุปเค้ามา
တက်တည်အထောက်တာပါပါတယ်ကျုပ်ကဗျာဘာလို့ပါလဲကျုပ်ကလဲနေလားလဲဝါကူပါတယ်လဲလဲငွားပြောလို့ဒီရင်ထားရတယ်ခင်ဗျာအဲ့စာမီးအေးငွားတွေစွတ်ဟောက်မနေနဲ့မြန်မြန်တားမြန်မြန်လှုပ်စားမှာကွာမင်းရလဲအဲ့စာမီးလေဘယ်ကဲပြောရတယ်ပါလေငွားတော့ကလည်းပြောင်းသွားသမီးလည်းရလာပပကမောစီပါမင်းဘာမင်းနေလဲအိပ်ပြောပါလဲမင်းကကလစီကလဘောအိပ်နေတာအဲ့ဒီမှာနွားပြောက်တယ်ငါဆရာအစိမ့်မရှင်တော့ထွက်သွားပြီအဲ့ဒါငါဆရာမျိုးပိုင်မင်းတော့ကိုညာဆုံးလဲပါကိုမီအောင်လဲပါတို့ဟာမြန်မြန်စိတ်ချပါကြာဝဲစိတ်ချပါညာဆုံးခမအိပ်ကိုကျုပ်စစ်ကြည့်ဒါတော့ရှူးနေညုံပြောပါပစ္စည်းတွေပါအဲ့လိုပြောလို့ပဲရတယ်ကျုပ်စစ်မင်းသားပါအဲ့လိုဟာကျင်းကုတ်တဲ့ဟဲ့အဲ့ဘာသာပြင်ကြာ။အော်မင်းလည်းကွာဘာဖြစ်လဲ။ဘလောက်ကြောက်နေရတာဒီမင်းလည်းဒါမကြမကြကြားနေရတဲ့ဥစ္စာ။အဲအခုလည်းကြားရတဲ့တနတန်းလေ။ကျုပ်ပိုင်ပင်သွားတဲ့ဘက်ကကြားရစရာဟိုစပင်းမလိုက်ရတော့ဟုတ်။အာမင်းလည်းအဲ့လိုမလုပ်နဲ့တကွာ။မင်းလည်းဘင်းဒီတနတန်းဆိုတာတစ်ချက်တည်းလေးကိုတော့လုံးပြတာ။မကြောက်နဲ့မစပင်းမလိုက်ရတော့ဟုတ်။ငါပါပါနဲ့ငါတရားလို့။ဘိုးဘွားလည်းပြစ်တာနေကြ။မင်းကြီးကလည်းအခုပြစ်တယ်။စပင်းပါလေကလေးတွေကနားပြီးတနတ်ပိုင်စပင်းကားကတည်းက။မင်းလည်းမသိမငါပါပါလေ။အဲ့လိုမလုပ်ပါနဲ့ဟေး။စပင်းစပင်းဝါတိကလာလေအေးတနတ်တန်တမျိုးကလာရဲ့နွားနဲ့ငါနဲ့တော့သူရာတရရလာဗျာမချလို့ဒီရောက်အာပြီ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 ပါခွေးအာဒါမှမပူနေတော့ကျုပ်အိမ်ကိုရောက်နေပါအာနေမှမရှိတော့ဘူးနော်အေးစေးကနေနော်မဟုတ်နောက်ကိုလိုက်လာတယ်ငါသူ့လူလေကျုပ်လူလေကြီးရှာကြပြီသူ့လူတပ်ပြလိုက်ရဗျာဒီလိုလက်ဆက်လက်နာချမ်းသာလို့ဘယ်ဖြစ်မလဲဟုတ်တယ်မလားမိကိုပြေလျှောက်လိုက်လာလို့အကုန်တော့ရောက်ဘူးပေါ့ကျုပ်တို့တိုင်ပြည်နယ်လူမျိုးပေါ်မှာနှီးပေါင်းစုံနဲ့နိုင်တဲ့စီးနင်းလုပ်နေတယ်ဒီဖက်စစ်ဆိုရနော်ကျုံတို့ရှင်းရမှာပဲနော်ဒါအပြင်ကိုဒီအစိုးရကိုအာပေအမြောက်လုပ်ပြီးတော့အသားတွေကလောက်ကွက်နေတဲ့ဘမ်းမော်အစိုးရနဲ့နော်မျိုးပေါ်ကအရာရှိတွေလေကျုပ်တို့ကကြုံကြုံလို့ရှင်းသွားမှာပဲဒါကြောင့်ကျုပ်ကတော်နိုင်ရုံနေတာဘေးရမယ်ဟိဟိတကယ်နော်အနာကိတ်တာလားကောင်းမှုလိုက်ဘောဘောသူတို့ဘာဖြစ်လို့ဘာတခင်ထုံးလဲဟာကုတဲ့ဒီမရိမ့်မိတည်ဘူးလားတခင်ထုံးရင်ယူတာလေရှို့ဝဲစားနော်တို့တို့လည်းအရေးကြီးတယ်နော်တတ်မတော်နဲ့မဟာမိတ်တွေပူပေါင်းတဲ့အချိန်ကမှာအစင်သစ်ပြင်းအောင်တို့တို့ကကြိုတင်ပြီးတော့ပျောက်ကြားတတ်ကိုဖွဲ့လာတာดาวโหโหดูอยู่อ่ะโหผิดๆกูเปลี่ยนไปตัวแกอ้ามาชิมเปียมเฮ้ยจออารมณ์ตีบีดาจุกอ่ะตะกี้ทงนูหนูမျိုးจีหนูบีดาล่ะเปียเอซีนาซันจุกดีวามาลิเนาะตะจี้ยาดูไม่รู้จริงแม้ลงเนี่ยตะเกเรโจจุใส่เต็มมาเนาะตะกี้ทงนูเย่ตอกไดป่วยม่วนยินล่ะเออตะนี่รอดิตวยจ้ะมาเปียดีကျပန်ငပူလေးနဲ့အလိုတော်ရှိတယ်ကိုအမျိုးဖြုတ်ပြချင်တာကျပန်ဒီကေနော
တပွဲတလန်းတော့တွေးထိုင်အောင်တခင်ထုံးရင်းတော့ရတော့နော်တိုက်ပွဲတွေအမျိုးမျိုးနှွေးပြီးဂျပန်တွေကိုငရဲပြီးပို့လာခဲ့ရတယ်လို့ဆိုတော့အားရနေပါပါไอ้ชิมาไม่ได้เอาหมดอ่ะอ๋อปุ๊บเดี๋ยวเนี่ยอยู่ใจဝင်နေတယ်ยกขนาดถั่วจิไล่อูเห็นล่ะบ้ามากกูเลยเนาะดียั่วมาจุ่มเนี่ยจุ่มยั่วซ่าเลยอ่ะตะกินท้วงบ้ามาไม่ผิดเสียอ่ะกูอามากันนี่เนาะดายานี้เนี่ยโชว์หน้าได้ไปเลยกว่าหายอะไรมาลูกเดียวแลตีนะด้วยจิโร่ถั่วยินจนไล่หมดอ่ะเดบ้ามองยิงမင်းဘူးချာနေလေ။အော်ဟိုကျွန်တော်ကမြို့ပိုင်မင်းဥကြောင်မင်းရဲ့တပည့်တပည့်ပါ။အဲကျွန်တော်ဆရာကဒီရွာကိုလာမယ်ဆိုပြီးပြောသွားလို့အဲ့ဆရာတော့ကျွန်တော်လိုက်နေတာပါ။အေးငါကတော့ဒီရွာတကြီးလူမောင်ပဲကွာ။ဟုတ်ကဲ့။မင်းဥကြောင်မင်းဆိုတာကောမြို့ပိုင်ဆိုတာမရောက်လာဘူးကွာ။မြို့ပိုင်မင်းကအဲ့လက်နဲ့တခါလည်းပါမလာဘူး။အေးလေ။အော်ဟုတ်တယ်ဗျ။ဟိုအလားတော့တော့အတူတူလာခဲ့ကြတာပဲ။အဲလမ်းပါဗျာ။နွားကတကောင်ပြောက်သွားတယ်။အဲ့နွားတော်ကပြောသွားတာကိုဆရာကမစောင့်နိုင်မင်းနဲ့ရှေ့ကထွက်သွားတယ်ဗျာ။ခုချိန်ထိတော့ရောက်မလာသေးဘူးရှင့်။အဲ့ဆိုရွာမပြီးရောက်သွားတာဖြစ်မယ်ကွာ။ဟာဒုက္ခပါပဲဗျာ။ဒီမောင်ရင်။ဗျာ။အချိန်ကလင့်နေပြီကွာနော်။ဟုတ်မောင်ရင်။မင်းအိမ်မှာတခုစီစဉ်ပြီးတူးချလိုက်ကွာ။မနေ့ကမှငါတွေ့မယ်ဟုတ်လား။ဟုတ်ပါဟုတ်ကဲ့။အာကျေးဇူးပါပဲဗျာ။ကဲလို့ကြောက်တော့။ဟဲ့ကြောက်နေရှိ။ဟဲ့။ဟဲ့။ကျော်မြင့်ရဲ့တပည့်လို့ပြောတယ်နော်ရွာထဲကိုဝင်လာတဲ့လူစိမ်းကြီးဆိုတော့သတိဝရိယထားပြီးစောင့်ကြည့်ရမောပါရဲ့ဒါပေမဲ့ဘာသူ့ကိုဖိုးမောင်နေမှာနေဖို့စီစဉ်ပေးလိုက်တယ်ဆိုတော့ကိုမျက်စိရှေ့အောင်မှာပဲနေတိတ်တော့စိတ်ပူကြပုံတော့ကဲဒီဒါရခမင်းစားလိုက်ကျောက်ကလည်းအိမ်မှာဘူးမှမရှိဘူးဗျဟောပျောက်တဲ့တကူကြီးဆိုတော့မရှိရှိရလို့စီစဉ်ထားရဟာခမင်းဟင်းရလဲဒါပဲလားဗျာဟိုစီပြန်လေးအကျော်ချိုချင်လေးမှမပါတော့ဘူးလားဒီကိကြီးမှာဒီလိုထမင်းမျိုးစားရတာပဲကျေးဇူးတင်ဩဟုတ်ကဲ့ဟုတ်ကဲ့ခမင်းထမင်းရလဲကျမ်းမဲ့ပုံနဲ့ကျွန်တော်ကဆန်ကျမ်းရင်မစားနိုင်ဘူးမင်းအရင်ဗာနဲ့စားစားမိမာတယ်ဗျာကျိုးကလည်းမောင်းနေပြီဆိုတော့ရှိရတယ်စီစဉ်ထားတာဗျာဩဟုတ်ပါတယ်ဟိုခင်ဗျာကျွန်တော်အတွက်ဟိုအခုလိုအက်ခံပေးတာပဲကျွန်တော်ကျေးဇူးတင်ပါတယ်ဗျာနော်ဒါခက်တာလေဗျာကျွန်တော်အဲ့မစားနိုင်တဲ့ထမင်းဟင်းဆိုရင်ကျွန်တော်ဇုတ်ကိုမသွင်းတတ်တာအဲ့ဒါတို့မရောက်မိလားတော့ဒီမှာဟိုရွာထဲမှာကာကာဆိုင်လေးများပါလို့မရှိဘူးလားဗျာဟိုကျွန်တော်လက်ဖေးလေးမုံလေးစားတော့ရင်ကိုကျွန်တော်ပြီးတယ်ဩမယ်လေမျိုးကြီးသားရဲ့တော့လာပြီလက်ဖေးတောက်ရှင်ရတယ်ဟုတ်လားကျုပ်ကတော့ကျုပ်မှရှိတဲ့ဟာလေးကိုစေတနာနဲ့ချွေးပြီးသွားပြီမစားတာစားတာတော့ခမားအပိုင်းကဲခမားအိပ်ဖို့အတွက်ကျုပ်အရာသွားပြင်လိုက်ဦးမယ်ဟုတ်ကဲ့ဟုတ်ကဲ့ဟုတ်ကဲ့စားချင်ဘူးကွာတလုံးစုပ်ပြန်တာတော့မစားဘူးမစားဘူးမစားဘူးမစားချင်ဘူးအားရမှာဦးဆိုတော့ဒီဘိုက်ကအလိုက်ကန်းဆိုးမတည်ဘူးတကူးကူးမိနေမစားဘူးမင်းသိတောင်းနေဟာလားမင်းသိတောင်းနေလားလားဟေးငါစားပေးလိုက်နော်နော်ငါစားပေးမယ်ငါစားပေးမယ်ဟာတိုက်တော့မင်းငင်းကမင်းဘိုက်ငင်းလက်တော့No.
mai le myo yi da san jan mi shin ma kaung lu ma sa nai u so lu wa sa yin na mo u di bai ka kalan kalan lou ni lo din yang sa ni ya la sa da ma myo yi da ye bai pye bo wa ye ji de mo la ha ga ha ga sa bi la ma ai no o di ma ha ga ha ga ma ไอ้เปียวเลยดันเราก็เป็นไม่ได้ไอ้ดูรู้เปียวอะไรมึงแต่ก็เนี่ยนาดงอ๋อเต็นน่ะดันหาสุดแล้วเราก็ขึ้นมาโหดาเมตะคินม้วนๆหลูไตป้วยดิอมิ้วๆเย็นสั่นๆเนี่ยดูเดียวด้วยตลอดดีดันหาเลยอ่ะไม่หมู่หลอกกูสุดาชุบดีเลยญาติรุ่งอ่ะชัวร์กูสุเซ็งเดียวยောက်ล่ะเลยทุกคนดู မျိုးပိုင်ကြုံမြင့်တပည့်လူပြောနေတာဒီဒီအောင်ရှိနေတည်ရလားအခုဒီမပြန်သိဘူးဟိုးတကင်ထုံးဝင်ဒီမှာရှိတယ်ဆိုသူလုံးဝမသိစရာဘူးအဲ့ဒါမစိုးရင်ဘူးလေကျုပ်တို့ရောကောင်းလေးတယောက်ယူမှထားတာလေဒီခုတော့ရှိတယ်ဒီရဲ့ပိုင်းမှာကျုပ်တငယ်ချင်းပိုးရင်တမျိုးပိုင်ကြုံမြင့်ဆိုတာကျုပ်စီရောက်လာလို့ရှိတယ်ဗျဒါပေမဲ့ကောင်းလေးရလေဗျ ကိုဂျပန်ဆိုရဘက်ကအလူတော်ကြီးလိုလိုပါလို့ဖြစ်လာတော့ဟုတ်ပြီလာဘာဖြစ်လို့လဲဟုတ်ကျုပ်တို့ကဖက်စစ်ကိုတိမ်မုန်းကျုံနဲ့တူကျုပ်သမီးလည်းမုန်းနေလာတယ်ဦးရဲ့ပြောရတယ်ဒီလူကလည်းမခံတော့ဘောင်းထုတ်လိုက်ဘောင်းထုတ်လိုက်တာလေအနီးကအဆောင်ကြီးတာပူပူတာဟင်သူကသူ့ဆီယာမှာပါပဲနဲ့သူတယောက်တည်းရောက်လာတယ်ဆိုတော့ထူးနေတာ ဒီခေတ်ကြီးကယုံလို့ရတာကိုစုံပေါင်းဖြစ်ချင်းဖြစ်နေမှာကဲကဲမောင်ရဲ့လက်ကဒါရဆင်းထက်ရတယ်ဒီတော့ဆရာကြီးရတာကျွန်တော်တဆရာတသက်ခေါ်ထားတယ်ဘယ်လိုပါဘူးကျုပ်သမီးကဆေးချောင်းထွက်သူကအခအကျင်းဝင်မယူခဲနဲ့စေနာဝန်တာလိုက်ခုနေတာအဲ့တော့မောင်ရဲ့ဒါရအတွက်သူကစားစားရဆောင်းလျှောက်ပြုစုပေးလိမ့်မယ်ဒါပဲနော် ကျမဝင်ခဲ့မယ်နော်ကျမဦးလူမောင်ရဲ့သမီးအေးအေးပါရပါတယ်တော်ရတယ်ဒီကျွန်တော်တန်ရာအချင်းကြီးကဘယ်လိုလဲဗျဟိုခုနားလဲနာနေတယ်ဘယ်တော့ကြာကြာကုနေရမှာလဲဘာမှစိတ်မပူပါနဲ့ရှင်တန်ရာအယိုးမထိပါဘူးဒါပေမဲ့ တွေးထွက်လွန်သွားလို့ရှင်သတိမေ့သွားတာပါ။ဒါရပြောက်ဖို့တော့နည်းနည်းလေးအချင်းယူကုသဖို့လို့လုပ်နေတယ်။ရှင်မှာတခြားကိစ္စရှိသေးလို့။ဟောတခြားကိစ္စရေလို့တော့မရှိပါဘူး။ဒါပေမဲ့ဟိုတရားဥလူမော်လို့မအေးလို့ဒုက္ခပြရကြနေမှာဆိုလို့ပါ။ဒီစားမရှိပါဘူးရှင်။ရှင်လို့တိုင်းပြည်နဲ့လူမျိုးတွေအသက်ဆုံးပြီးကာကွယ်ပေးနေတဲ့လူတယောက်ကို စီကူတာခွင့်ရတာကျမအကုန်လုံးယူမိပါသေးတယ်။အဲ့အတွက်တော့အားနာဖို့မလိုဘူး။ကိုကျမရှင်းတရားစီးထည့်ပြီ။ဟုတ်တယ်။ဒီရင်မင်းစားစားလို့ကျမအရှင်းမစင်းနေတဲ့တိုင်းစားလိုက်နော်။မင်းလည်းမောင်ရင်။ညာ။ဘုထောင်တို့အိမ်မှာအေးရတာအဆင်ပြေလား။ နေပါဦးတကြီးဟာမင်းနဲ့ကြောင်းတော့ဟာသမင်းရင်လည်းခြာတုကိုလမ်းနေတာပဲအဲကျွန်တော်အိတ်ဖို့ဆိုပြီးတော့ခေါင်းအုပ်နဲ့ဆောင်ချထားပြီးတယ်အဲ့ဒီခေါင်းအုပ်နဲ့ဆောင်ကလည်းပြိုးတော်ပြိုးချင်မောက်ဟာချင်းတော်ကလည်းမပါဘူးတညာအလုံးချင်းဆိုတာဆော်လိုက်တော့မပြောပါနဲ့တော့မှုရလည်းမပါဘူးအေးရတာကြိုးတွေကိုနားလို့ကျွန်တော်စဉ်းစားကြည့်မိတယ်ဒီတိုးဘက်ကနေဘက်ကလူတွေဘယ်လိုများနေကြထိုင်ကြစားကြတောက
မျိုးကြီးပြကြီးတော့မဟုတ်ဘူးပေါ့
ကျွန်တော်တို့မျိုးတွေကတော့ပြောကိုမပြောနိုင်တော့တကြီးကြီးနော်ဟာမျိုးပါကတော့လေရေဒီယိုဓာတ်ဆက်နဲ့ပန်းကားနဲ့ဟာအင်္ဂါထမင်းဟင်မကြိုက်လို့ရှိရင်ဒီဥဆိုင်တွားစားလိုက်တယ်ဟာနေလေနေခင်အစာပြေလေးစားခြင်းကာကဆိုင်တွားလပိလီပါလေးတော့အာပဲနာများစားမလားခါကြမှုစားမလားပလာတာစားမလားကြိုက်တာစားအကုန်ရမထူပါဗျာဒီနေ့မနေ့ကျွန်တော်စားဖို့တဲ့ထမင်းညာကျော်စီတောင်မပါဘူးကံပဲလို့အဲ့ဒါအဲ့တယ်မလို့မရှိမဲရှိမဲစီလေးနဲ့ကြော်ပေးလိုက်တာကျုပ်တို့ကြီးပဲဆိုလို့ရတော့အဲ့ခမင်းညာမမငပီးလောင်းကြည့်ဒီနေ့ကျနလွှဲထည့်လိုက်ပါပဲရှိရင်ခမင်းညာတို့တော့ကလည်းတေးလေးအောက်ကြနောက်ကြနိုင်တာဘူးဗျာကျုပ်တို့ကလည်းမြို့လိုမနေတတ်တော့အပြစ်ကြီးပဲပေါ့ဗျာဒါနဲ့ဟောင်းရင်းဆရာကဒီဘက်ကိုဘာဖြစ်လို့လာတာလဲဟိုတကြီးနဲ့ကျွန်တော်ဆရာရဲ့အဖေနဲ့ဟိုလူကြီးချင်းကလေးတွေကိစ္စကိုပြောထားပြီးကြပြီသားဆိုအဲ့ဒါကျွန်တော်ဆရာမျိုးပိုင်မင်းကတကြီးရဲ့သမီးကိုအကဲခတ်ဖို့ဆိုပြီးတော့အဲ့ဒါထွက်လာကြတာဗျာအဲ့ဒါတော့ဟုတ်တယ်ဒါပေမဲ့ဒီလူအချိန်မျိုးမှာမောင်ကျော်မြင့်လာလိမ့်မယ်လို့မထင်ဘူးကျွန်တော်ဆရာကလည်းလူတစ်မျိုးတကြီးရဲ့လူကြီးရတာ ADA စက်နဲ့ရိုးပုံရိုးပန်းရယ်ဆရာကလှုပ်ချင်မင်းရယ်ဆိုခေကြီးကလည်းတကြီးတည်တဲ့အတိုင်းပဲဂျပန်တွေကလည်းချီရုပ်နေတာကိုမဟာမိတ်ကျွဲနှကောင်လင်းပြန်တွေကလည်းအိုးပြစ်လိုက်တာမှဒလဇပဲအဲ့ဒါဒီကြားရရကိုမထွက်ပါနဲ့မသွားပါနဲ့ဆရာရယ်ဆိုတာကိုမရဘူးဇွတ်ထွက်လာတာတကြီးဇွတ်ထွက်လာတဲ့လူကလည်းလူကဘာလို့ရောက်မလာတာလဲအဲ့ဒါကြောင့်ကျွန်တော်စဉ်းစားကြက်နေတာပေါ့တကြီးရယ်အဲ့ဒါကျွန်တော်ဒီနာရွန်နီး60ကိုလိုက်ရှာရရင်ကောင်းမလားကောင်းပါတယ်လေဟောစိတ်ကိုအေးအေးထားပါဟုတ်ပါကျုပ်စီစဉ်ပေးမယ်ဟုတ်ပါစီဟုတ်ပါဟုတ်ပါအေးတမီတခင်ထွန်းရဲ့အခြေအနေပြနေနေလေတန်ရာသွေးထက်တော်လွန်သွားတယ်ပါနည်းနည်းတော့အချိန်ယူပြီးကိုရလိမ့်မယ်ဒါပေမဲ့ခုလောလောဆယ်တော့ဘာမှစွန့်ရင်စရာမရှိတော့ပါသူ့ကိုဘာလို့ဒီမှာပွက်ထားတဲ့ကိစ္စကိုဘေးလူတီးလို့တော့မဖြစ်ဘူးနော်တမီရဲ့စိတ်ချပါပါရဲ့အဘာတို့လျှို့ဝှက်ပြီးလှုပ်ရှားနေတဲ့ကိစ္စတွေအားလုံးကိုတမီးနားလဲပါပဲ။တမီးကမိန်းကလေးဖြစ်နေလို့ကိုယ်တိုင်ပါဝင်မလှုပ်ရှားနိုင်ပေမဲ့တိုင်းပြည်ကိုချစ်တဲ့စိတ်လူမျိုးကိုချစ်တဲ့စိတ်တို့အပြစ်ရှိပါတယ်။သူ့လိုလူမျိုးကိုဘယ်လိုဆောက်ရှောက်အောင်မယ်ဆိုတာတမီးသိပါတယ်ပါ။ဟေးအဲ့ဒါပဲတမီးရဲ့အဘာတို့မြန်မာလူမျိုးတွေကြုံလာရင်ပေါ်ပေါက်လာတဲ့မျိုးချစ်စိတ်ရေ။ဘာတမီးအတွက်ကုန်ယူပါလေကွယ်။လူနာကိုလည်းပို့ပြီးဖိဖိစီကူးဆိုင်ပြီးနော်။စစ်ချပါပါအခုတော့သူ့အေးစီထိုးပေးထားလို့ဒီညတော့သူနှစ်နှစ်ချက်ချက်အိပ်ပျော်သွားလိမ့်မယ်မနေ့ကျရင်တော့မနေ့စာကြွေးပြီးမှသူ့တန်ရာကိုစီးနေနဲ့ထပ်ထပ်ပြလိုက်မယ်ပါအေးကဲဒါဆိုရင်တမီးလည်းအိတ်တော့ဘာလဲဖျားဖို့ပြီးပြီးအိတ်တော့မယ်ဘာပါစားနော်ဟာဒီနေ့လည်းစုံနေပါပဲလားတခင်ထုံးလို့ဧည့်သည်မျိုးကျမဒီတက်မကတော့ဖဖွေရချက်ပြုံကျူးငွေးချင်တာပါဒါပေမဲ့ရွာဆိုတော့လေရွာမှာရှိရာလေးနေနေပဲကျမမှာချက်ပြုံကျူးငွေးရတာအားတော့မရအောင်ဟိုဦးမစားပြီလားအေးပါတခါလေးမစားလေအဖရောကျမရောစားပြီရှင်ရောစားပါလိုအပ်တာလေးကျမဘေးကလုပ်ပြီးမစားကျမထမင်းနော်เออจนเราหลูตัวไรมาเรียกกูญี่ปุ่นนี่ไม่ได้อ๋อเอี้ยสุดพอดีนะอันเนี่ยก็ยังไงอ่ะญี่ปุ่นเราติดกันเอี้ยโชทําไม่อยากมุหลูไรตะนี่ตีจ่ามาวะရှင်ตะกินท้วนนูหลูမျိုးတွေတော့နိုင်ငံเนี่ยหลูမျိုးတွေသက်ဆွန်ပြီးกากွယ်ပြီးနေတည်တာจม่าหลูหลูမျိုးอ่ะလဲနိုင်ငံနဲ့လူမျိုးတွေဆိုရင်တက်ဆွတဲ့ဆုံးအေးမှတော့စိတ်တည်းပြေးဝနေတယ်ဘာလို့ဒီတော့လည်းမနေနေရလဲကျမကိုလိုအပ်လို့ပေါ့ရှင်ကျမတွေမဟုတ်ပါဘူးတခင်ထုံးဝင်းတို့လူမျိုးတွေလည်းညိုတိုင်းရွာတိုင်းမှာအများကြီးလိုအပ်ပါတယ်ရှင်တို့ကျမတို့လူမျိုးတွေများလာမှပြည်သူလူထုအတွက်မျက်စိဖွင့်နားဖွင့်ပေးမယ့်လူတွေများလာไอ้ขาจ๋ามาลุ่ละเยียมเมียนยามพูพูล่ะอ
မင်းကလေးတော့သူကြောကြောလေးပဲအဲမင်းကလေးနှစ်နာမယ်ဘလို့ခေါ်လဲဟမ်ပြောစမ်းတော့ဘာတူလဲအဲ့ဒယ်နဲ့တူဟုတ်ပါအဲ့ဒယ်ဗျာအဲ့ဒယ်တောင်တော့အဲ့ဒယ်မဟုတ်နော်မြို့ကြီးသားအဲ့ဒယ်မြို့ကအဲ့ဒယ်ကဲလူစမားနှစ်နာမယ်လေးပြောစမ်းပါဟိုတော့ဘာလို့ကျုံနာမယ်ကိုသိချင်ရဟောနင်းကတော့သူဖြစ်ပြီးချောချောလာလာလေးဖြစ်နေလို့စိတ်ဝင်စားလို့မေးတာဗောဟဲ့ကဲပြောစမ်းပါအာတော့အဘစကားလေဟမ်ဗျာစိန်ဒီလိုလေးကိုဘာစော်ကားနဲ့ဟာဘယ်နဲ့စော်ကားမှာလဲငါသူ့ကိုသဘောကျလို့နာမည်မေးနေတာလေမင်းကလေကလူဘဝဝလာတယ်ခမဒီရွာကိုလာပြီးတော့ဒီရွာမင်းကလေးကိုစော်ကားကိုမကြံနဲ့နော်ငါဘယ်မှာစော်ကားသေးလို့လဲငါသူ့ကိုသဘောကျလို့သဘောကျတယ်လို့ဒါပွင့်လင်းပြောတာလေမင်းကလေဒီမောင်မင်းတို့လည်းဘာဆိုင်လို့လဲဆိုင်တာဗောဗျဒီရွာမင်းကလေးအားလုံးကကျုပ်တို့ဆွေမျိုးသားချင်းတွေပဲဟုတ်ခမစော်ကားကိုမကြံစီနဲ့နော်ဟဲ့မင်းအကြီးကြီးလျှောက်ပြောနေနေနော်ငါမျိုးမှာဆိုရင်မျိုးပိုင်မင်းရဲ့ပြားတာမျိုးမှဆိုလို့ရှိရင်ငါ့ကိုပြတာမင်းလို့တော့ခေါ်ကြတာပဲဘာလဲမင်းခမ ्या ပါခမ ्या ပြတာမင်းမကလို့ဘာမင်းဖြစ်ပြကျုပ်စိတ်ဝင်စားဘူးပြောခုလေလက်ခေါင်းမှာညမျိုးသားဘူးဇက်နဲ့ပြောပြီလက်နဲ့ဆုံးမလိုက်အေးဟာအေးခမ ्या မကခေါင်းလေးခေါင်းလေးမလို့မျိုးနဲ့ဘာဖြစ်လို့အဲ့ဒီခေါင်းလေးလောက်လေလုံနေကြရတာအေးအေးတော့ပါဘူးကျွာလာနဲ့ဧည့်သည်ဒီနဲ့ဧည့်သည်ဧည့်သည်ကိုမနေဘူးမမလေးဟာမြတ်စေုံကိုထီကွားယူရလုံနေဟာဘယ်နဲ့ဒီကွားယူရမှာလဲကျွန်တော်ကသူ့နာမည်မေးတာပါဗျာမယုံရင်မေးကြည့်ပါဟဲ့ကောင်လေးပြောပြတယ်ကြီးတော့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 တောင်ကျုပ်သူမျိုးကိုအစသာရဂရုစိုက်ပါမာတာဘုဒ္ဓမင်းရဲ့ဂရုစိုက်ပါလေအဲ့လိုတည်တယောက်ဘောသူကတော့ထုံးစံအတိုင်းပါဝင်နော်အိမ်မူကိစ္စတွေလှုပ်ပြီးတာနဲ့စိတ်ကလေးဆွဲပြီးတော့ရွာထဲရှောက်ကြည့်တော့တာပါပဲကျုပ်ကတကင်ထုံးရင်းအတွက်စိုးရင်ရတယ်ဆိုတော့တော်လိုင်းရင်းအတွက်အမတန်အားကိုးရတဲ့ပုဂ္ဂိုလ်တယောက်တစုံတစ်ခုဖြစ်သွားအမတန်စိုးရင်တယ်နော်ပြီးတော့ကျုပ်တင်မှုကျုပ်တို့ရှုပ်ဝဲပြီးဖွဲ့ထားတဲ့ကျုပ်တို့ရောကအဖွဲ့သားတွေကလည်းနော်တခင်ထုံးမင်းတို့တော်လန်ကြီးအတွေ့အကြုံရှိတဲ့ပုံပုံနဲ့ပူပေါင်းမှသည်အစစရအောင်မြင်နိုင်မယ်ယုံကြည်ကြတယ်ဟုတ်ဒါကဒီလိုရှိဘာမှအမှန်ပါနဲ့သူတို့ကုန်းနိုင်ကတွေ့ချင်တာအဲ့ဒါခေါ်ထားတယ်ဟေးဝင်ခိုင်းကြကွာအေးတိုင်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 ဟာမင်းတို့အကျူးတွေ့ချင်နေတဲ့တခင်ထုံးမင်းပဲဒါကျုပ်တို့ရောမှရှုပ်ဝဲဖွဲ့စည်းကြတဲ့နော်တော်နိုင်ဒီမှာအဖွဲလေးကအမာကန်နေဗျာနော်ကျွန်တော်ပဲအောင်းရောပါတော်နိုင်တဲ့တက်ပြန်အပြင်လာလို့ခင်ဗျာကျွန်တော်ထိုးရပါတကယ်ထိုးတော့ရဲတော့ရဲဖို့တောင်းခွေတာဝါးလာတယ်ဗျာဝါးလာတယ်ကျုံနေမယ်ပေါင်းကြီးဗျာတကယ်ထိုးလာအားကျတယ်ဗျာတကယ်ကျုံနေမယ်တားရမှာတကယ်ထိုးလို့လို့ဂျပန်ကပုတို့အပြတ်စော်ခြင်းနဲ့ဗျာဟုတ်တယ်ဗျာဟုတ်တယ်ဟုတ်တယ်ဟုတ်တယ်စိတ်သာချစိတ်သာချဆောကူဆောမယ်နော်လားနော်တို့ရောဟိုတကယ်ထုံးလေးရောက်လာတယ်ဆိုတော့တို့အတွက်ဖွင့်နှမ်းမယ်သူရဲ့ကိုတိနဲ့ငါတို့စကားထက်ဆန်နေတဲ့ဒေါ်လာရဲ့အဖွဲ့ကချောချာတော့ချာမှာဟုတ်တယ်ဟုတ်ပါတယ်တကယ်ထုံးလေးဂျပန်ကပူရီချောအသေးစိတ်တိုင်နေကြအောင်ကျုပ်တို့ကျွန်တော်စကားလေးနှလုံးကိုစုံးအောင်လေးလုံးဝပြုပါမပြောဘူးမပြောဘူးတီးပြီးသားတီးပြီးသားဟာမပြောဘူးမလေးကိုရှိသလားကိုပေပါကိုလို့ကျနေဟာကိုပေပါဒါလည်းမသိဘူးဟုတ်ရှိဘူးပါလေကိုစားရအားရှိတယ်ပါမလေးကခဏကိုရှိကိုပေပါတင်းနော်ဟာဟာဟာဒီကောင်လေးဆွဲလိုက်ရလားနဲ့ကွာကဲမောင်ကြီးညံသွားမလို့နဲ့မိုက်ကစားပြီးပြတ်တက်မီးလောင်နိုင်တယ်နော်ဟုတ်ကဲ့စီဒီကောင်လေးလူလို့ကိုနားမလဲတဲ့ကောင်လေးကျုပ်ကအမုန်းကြိတ်တစ်ချင်တာနော်စကြီးဟာကောင်လေးတိုင်းပြည်လုံးစော်ကားနေတယ်အေးကွာနော်စိတ်ကိုထိညာအချိန်လေးမကြသေးဘူးနော်ဘာမပြောမချင်းဘာမှမင်းတို့မလုပ်ကြလဲနော်ဒီကိစ္စကရှင်းမယ်ဟုတ်လားဟုတ်ဟုတ်ဘူးပဲပါမတ်တာမတ်တာဘာလုပ်နေလဲတ
ထမန်းကိုထမန်းကိုထမန်းကိုကျဲဦးဟဲ့အော်ကျဲဦးလို့ရှိတယ်ဟုတ်ဟုတ်သူနဲ့လိုက်ပါပါသူကျက်ချန်နေမှာကျဲဦးလေအများကြီးရှိတယ်နော်ဟုတ်အောင်နော်ကျဲဦးလေအများကြီးပေးလိုက်ဟုတ်ကဲ့ပါကြည့်ဟဲ့ရှင်းပါ့နောက်ကိုဒီကောင်နေလာလို့ရှိရင်အိမ်ထဲဝင်ပုံးဟုတ်လားနော်ဒီပြည့်လို့လုံနေအနေရရှိနေသွားလူလူနားမလဲတဲ့ကောင်လက်နဲ့ကန်ပြီးအနိုင်ယူနေတဲ့ဖွဲ့သူဖွဲ့ဖွဲ့တာကလကားကောင်ဟုတ်တယ်ဟုတ်တယ်တကယ်ပါလူချင်းနဲ့ပစ္စည်းအေးစေးတောင်းပါလားတကယ်အခုတော့လူကိုဆွဲလိုက်ရလားလေပါကောင်နေမှာမသိဒါတော့သူတို့ခက်ပဲလေသူတို့လုံတိုင်းတင့်နေနေတာကိုဟိုကငိုတွေကလည်းအရင်ဆိုင်ကောင်နေပဲဒီဘောင်းတို့မျိုးပေါ်မှာမရှိဘူးလားပြောပါရှိတာပေါ့တကြီးอ่ะဒါပေမဲ့ဒီကောင်လေးတော့မရိုင်းဘူးချုပ်တို့တော့ဘိုင်းမှာတော့မြင်တဲ့အတိုင်းဘာမှခုခံနိုင်တဲ့အခြေအနေမရှိတဲ့အတွက်ဒီတိုင်းပဲအဆင်ပြေလို့ဆက်သွားနေရတာပဲဘာမှပေါ်အဆင်ပြေစရာမလိုပါဘူးဗျာချုပ်ကတကယ်ဒေါသဖြစ်တာစိတ်ထဲမှာလေတကယ်ကိုတနှုံနှုံဖြစ်နေတာအဲ့ဒါတော့ဟိုတို့တနိုင်ငံလုံးမှာရှိတဲ့အမျိုးသားအားလုံးကကျဘူးတွေနဲ့ပတ်သက်လာလို့ချင်းမောင်ရင်ရင်ထဲကလို့တနှုံလုံးခံစားနေရတယ်ကဲကဲကိုရင်ကိုယ်ကနေနော်ဟောအနေနဲ့လုံလုံးနေအဲထဲမှာတောင်းတောင်းအေးတောင်းကိုအနေကိုကြည့်ချောင်ရဘူးရွာထဲစီးတော့ကူရမှာပေါ့ခုပြောရွာထဲကလူတွေကကျမ်းမာကြီးတော်တော်ကောင်းနေကြတယ်ခလေးတယောက်ပဲကြောက်ပေါက်တာဒီနေ့တော့စီးတော့ကူမလို့ဘူးအာဒါဆိုအေးဒီနေ့အာနီယာပေါ့အားတော့လည်းမအားဘူးဒီနေ့ရွာထဲကကလေးတွေကိုစားသွားတင်ပေးတယ်ဟမ်ဒီကစားလဲတင်သေးရလားကျမအားတဲ့ချိန်ကြီးတင်ပေးရတာပါခကြီးကပြက်နေတော့ကလေးတွေကကြောင်းလဲကောင်းကောင်းမတက်ရဘူးလေအဲ့တော့ကျမအားတဲ့ချိန်ရွာထဲကကလေးတွေကိုစုပြီးကျမစားတင်ပေးတာဟာကောင်းတယ်ဗျအေးရွာပေါ်မှာထားတဲ့ဟိုစည်တနာတွေကိုတကယ်လေးစားပါတယ်အေးရရွာအတွက်ကောင်းကျိုးတွေအမျိုးစုံလုပ်နေတော့နော်ပြောလဲမပေါ့ရှင်ရှင်တို့လိုယောက်ျားတွေတောင်မှတိုင်းမီနဲ့လူမျိုးအတွက်အသက်ဆုံးပြီးတိုက်ပွဲတွေဝင်နေကြသေးတာကျမတို့လိုမိန်းမသားတွေကလည်းနောက်တန်းကနေကိုတက်နိုင်တဲ့ဘက်ကနေပတ်မှုကူညီရတာအဲ့လောက်တော့အပန်းမကြီးပါဘူးဟာတကယ်ကောင်းတဲ့စကားလုံးပေါ့ဂုံလဲဂုံပြီပါတယ်အားလည်းအကျပါကျွန်တော်ဒီမှာဟိုနာနေတဲ့တတလာပြီဆိုတော့ဟိုအေးချသွားတင်နေတယ်ကျွန်တော်လိုက်တင်လို့ရရှင်ပြန်ထွက်ကအဘခွင့်ပြုချက်ပါမှရမှာရတယ်လေကျွန်တော်ဦးဟိုခဏနေပြောကြည့်တယ်ဘာခွင့်ပြုတော့လိုက်ခဲ့ပါလေအလုံးကူရမယ်ဟုတ်ပြီလားကဲကူရမယ်ဒါစင်လေးချက်ကြည့်တာဒီကလေးတွေစာတင်ပေးနေတကယ်စိတ်ပါလက်ပါဘောင်းနေမမောပါဘူးကျမဝါသနာပါတယ်လို့ကျမစိတ်ဝင်စားတယ်လို့ကိုလုံနေရအေးကိုကျွန်တော်ကြည့်နေကြ။အေးရနူရာနဲ့ဓမင်းဟင်းချက်ပြီးတော့အိမ်မူကိစ္စတွေလုပ်ပြီးတော့ဈေးကလေးယူရတဲ့စီးသွားကူအခုကို့အတွက်ဟိုအားလက်ချင်ကြပြန်တော့လဲကလေးလေးစားတင်မင်းနဲ့မပင်မနှုံးလားကျမရှင့်ကိုပြောပြီးပြီလေဒီနေရာဒီဒေသဒီပဝန်းကျင်ဟာကျမကိုလိုအပ်နေပါတယ်လို့ကျမကိုလိုအပ်တဲ့အရာဒေသမှာကျမဒီလုပ်တွေလုပ်ရတာမပင်မပါဘူးကျမစိတ်ထဲအတိုင်းလောက်ရမယ်ဆိုရင်ဒီတက်မကတော့ဒီရွာကြီးကိုတိုးတက်ထွန်းကားစေချင်တာအေးစိတ်မဆိုးဘူးဆိုရင်ဒီလိုပြောကြည့်ဟောနှမ်းတလုံးနဲ့စီဖြစ်ပါနှမ်းစီတွေအားလုံးပေါင်းမိတယ်ဆိုရင်တော့စီဖြစ်မှာပေါ့အဲ့ဒီဖြစ်ပါမလားဆိုတဲ့အတွေးမျိုးသာရှိခဲ့ရင်တခင်ထွန်းဝဲတော်တော်လိုင်းကြီးလုပ်ဖြစ်မှာမဟုတ်ဘူးတက်မလားအာမောအဲ့ဒီလိုရှိတယ်မပြောတတ်တော့မလား။ကဲ
မပြောတတ်ဘူးဆိုရင်လည်းဘာမှပြောမနေနဲ့တော့ရှင်းကြောက်တဲ့ပြင်းနေတယ်ဆိုရင်ကျမတို့ကလေးတွေကိုလိုက်ပြီးစတင်ပေးပါပါလာအမို့ဒါတလူရှိရင်ဒါလည်းဒီလိုရှိရင်အပူတွေရှောက်ပြောမနေနဲ့တော့လိုက်တင်လိုက်နော်ကို့မှာရှိတဲ့အသိပညာသူများတွေကိုဝေမျှပေးတယ်ဆိုတာကုသိုလ်ရပါတယ်ပညာဒါနလည်းမြောက်နော်လာပါကျွန်တော်ဆရာမျိုးပိုင်မဲ့ဟိုဘက်ရွာမှာရောက်နေတယ်ဟုတ်လားစကြီးမောင်ရင်ဆရာမျိုးပိုင်မဲ့ကြော်မြင့်ဟုတ်မဟုတ်တော့တအားမပြောနိုင်ဘူးဒါပေမဲ့ဒီတာရင်ဟိုဘက်ရွာကိုကောက်ရွသွားတယ်တော့ဟုတ်ဟိုဘက်ရွာမှာမျိုးသားပုံပေါက်တဲ့အဲ့ဒီတယောက်ရောက်နေတယ်တဲ့အဲ့ဒါဟာဒါဆိုရင်လည်းကျွန်တော်ဆရာပဲဖြစ်မှာပါစကြီးဟာကျွန်တော်ဆရာကိုကျွန်တော်တွေ့ကျင်လာပြီစကြီးရဲ့ဆရာအခုတိပြောင်းနေတယ်ကျွန်တော်အရန်ဆိုရင်အေးပေါ့အေးပေါ့ဒါဆိုရင်တာရင်လိုက်ပြလိုက်ပါအေးကိုတာရင်ကျွန်တော်လိုက်ဖို့ဝေးစားပါဗျာနော်ထားပါတယ်မျိုးသားရဲ့အပန်းကြီးတာမှမဟုတ်တာကျွန်တော်လိုက်ဖို့ပေးပါအေးဟုတ်ပြီသွားမယ်နော်စကြီးအေးငါပြောတဲ့လမ်းကြောင်းကသွားနော်ဟုတ်ကဲ့ပါစကြီးဘေးလမ်းကြောင်းလေကိုတာရင်ဟောဘာမှမဟုတ်ပါဗျာစကြီးကလမ်းတို့ကသွားခိုင်းဟာလမ်းတို့ဆိုတော့မြန်မြန်ရောက်တာပေါ့ဗျာကျေးဇူးပဲစကြီးသွားလိုက်အောင်မယ်နော်ကဲလာယောဘတချို့နေရာတွေမှာတော့လူနေမှုစင်တန်နှိမ့်ကြနေနေရာအေးရအခုမှဒေတို့ရွာကြီးလက်ဒေသကြီးတိုးတက်ပုံကြောင့်လုံနေရဆိုဖြစ်နိုင်ပါ့မလားတကယ်တော့နိုင်ငံရေးအစားကြီးလက်ဒေသတွေကစတာကြီးလက်ဒေသတွေမှာအသိပညာအတတ်ပညာဘုံမျိုးတိုးတယ်မှာအဲ့ဒီအနေနဲ့တစ်စက် new your time နိုင်ငံတင်းတူတိုးတက်အောင်ပါဟုတ်ပါတယ်ဒါပေမဲ့အခုမှစလုပ်မှာဆိုတော့တိတ်တော့မလဲဘူးနော်မလွယ်ဘူးဆိုပေမဲ့တနေ့တလံပကံပဲဝေးမလဲဆိုတဲ့စကားလေးရှိတာပဲနီးဒီလိုပဲစ조사ယူလာမှာပေါ့သူတစ်ဖြင့်ပညာတတ်တဲ့လူတွေကမျိုးပါပဲစုမနေပဲကြေးရွာဒေသတွေထိတွားပြီးတော့တိပညာတက်ပညာတိုးတက်ဖို့မျိုးအောင်ပြုလို့မယ်လမ်းပြမယ်လမ်းညွှန်ပေးမယ်ဆိုရင်တော့တိုးတက်မှုတော့ပုံမြင်မှာပေါ့သူတစ်ဖြစ်မျိုးသမီးတွေကမျက်စိဖွင့်နားဖွင့်ပုံနေရမယ်ယောက်ျားတွေကအိမ်အောင်ဦးစီးဆိုရင်မိန်းမတွေကအိမ်အောင်ရဲ့ပဲ့ကင်မယ်လေကိုမိသားစုကိုအိမ်ကိုပါဝန်းကျင်မှာစီးနဲ့ကန်းနဲ့စနစ်တကျနေထိုင်တတ်လာကြမယ်ဆိုရင်ရက်ရွာတွေလည်းတဖြည်းဖြည်းတိုးတက်ဖို့မျိုးလာမှာကျွန်တော်အခက်ခဲရတယ်လို့ကတော့ပြီးလို့ရနေတာတမက်ရှင်တည့်ရည်တည်ပဲတို့ပြအောင်ကြီးကဘလို့ဒီစီယုံတော့ဟမ်ပြောဆိုထားတယ်ဦးဒီအီတို့ရွာလေးကိုချီကျူးတဲ့အတွက်ကျေးဇူးအများကြီးတင်ပါတယ်စီယုံနာတော့တိတ်မလွယ်လောက်ဒါပေမဲ့ကံကောင်းတာအေးဖေရဒီပါရဲ့တချီအေးကိုနိုင်ကလည်းစီကူတာပေးတဲ့အပြင်အားတဲ့ချိန်ဒီမှာလေကလေးတွေကိုစာသင်ပေးတယ်ဆိုတော့ရွာလူတွေကအေးအေးလေးစားကြတယ်အေးရဲ့စေတနာကိုတိမှတ်ပြုကြတယ်အဲ့တော့အေးကရွာရွာကောင်းကျိုးအတွက်ဘုရားကျောင်းကနေမှတန်ရှင်းလုပ်မယ်လို့လောဆိုရင်လေသူတို့တွေကတရားပါဝင်ကူညီကြတယ်လေအဲ့ဒီမှာရင်မြို့ရွာတန်ရှင်းလာတဲ့ခါကျတော့ကာယောဂါဆိုတွေလည်းမရောက်တော့ဘူးပေါ့ကောင်းပါလေအဲ့လိုလိုစိတ်သက်ရှိတဲ့လူတွေနိုင်ငံနဲ့ဝမ်းအဲနောက်ပြီးတော့ကြီးလက်ဒေသတွေမှာရောအဲအများကြီးပေါ့နော်အများကြီးရှိခဲ့တဲ့ကောင်မဖြစ်ဘူးဆိုတာမရှိပါဘူးအားလုံးဝိုင်းဝန်းကူညီပြီးစ조사ရမှာပေါ့ဘုသခင်ထုံးရင်းတို့လည်းတော်လိုင်းအောင်မြင်ပြီဆိုရင်အားလုံးလည်းကျွန်ဘွားလွတ်မြောက်ပြီးတော့ရင်ထုံးရင်းတို့လိုမျိုးချစ်ပညာတတ်ပုဂ္ဂိုလ်တွေကဒီလိုကိစ္စတွေမှာတရတအားပါဝင်လာမယ်ဆိုရင်ကြည်ရဒေတာနဲ့မြို့ရွာတိုင်းဒီနဲ့အသီးသီးတနေငံလုံးတဖြည်းဖြည်းအနည်းနဲ့အမြန်တော့တိုးတက်လာမှာပဲလေ
ဟုတ်ပါတယ်အဲအီးပြောတယ်လို့ဖြစ်လာရင်တော့အရင်ကောင်းပါဒါပေမဲ့ကျွန်တော်တို့လည်းအင်းသမားကြီးတို့ကအဲ့ဒီတိတ်မမျောလင်းတော့ဘာဖြစ်လို့လဲဆိုတော့ကျွန်တော်တို့ရနေတည်မလားညတည်မလားဒီနေ့တည်မလားမနေ့မနေ့ဖန်တည်မလားလဲတော်လိုင်းသမားတွေကနိုင်ငံအတွက်အသက်ကိုစွန့်ထားတယ်ဆိုပေမဲ့အားလုံးကသိကြရမယ့်လူတွေမှမဟုတ်တာထားပါတော့လေတကယ်လို့တော်လိုင်းကြီးပြီးဆုံးရင်သခင်ထုံးဝင်းမသေးခဲ့ဘူးဆိုရင်တော့ခုနကကျမပြောသလိုရက်ရွာတိုးတက်အေးချမ်းသာယာဖို့အတွက်ပျော်ပျော်ရွှင်ရွှင်အလုပ်ဆက်လုပ်လို့ရတာပေါ့ဆက်လုပ်ကြည့်ပါဦးအေးရလီလူတယောက်နားမထောင်ကျင်တာလည်းနားထောင်ကျင်အောင်ပြောတတ်တယ်။နားဝင်အောင်လည်းပြောတတ်တယ်။တော့ပါပြီ။အေးပြောတယ်လို့ပြလာမယ်ဆိုရင်တော့တိုင်းပြည်အတွက်အတိုင်းနဲ့လုံးပါဗျာ။အမအုပ်ကတည်းကကျုပ်စရာဆိုလို့သွားကြည့်တာ။ဟိုရောက်တော့လဲအထယ်ရောက်နေကောင်ဖြစ်နေ။ဘယ်နဲ့ဒုက္ခဆိုရင်စိုးရင်မနေပါနဲ့ကိုပါစိုးရယ်။အများကြီးကမျိုးပိုင်မင်းရဒီအနီးနားကကြွားတော့ရှိကိုရှိ။ဟွန်းဒီလိုပဲမျောလင်းရမှာပေါ့ဗျာ။ဟာဟာကိုမငါပုံနကောင်ကောင်မလေးတွေကိုဆွဲလိုက်ရလားလုံးနေပါ။ဟာမက်ဆင်နဲ့ဘွေးတော့နေ။ကောင်ကြီးမရိုင်းနေဘူး။ဒါကိုသားတယ်။ဘွေးတလားနော်ကောင်ကြီးကိုတွေ့ပေါ်တယ်လား။ဟာလေ။ဟောင်းအဲ့တော့တော့မြန်မာမင်းကလေးကိုလက်ထားနေတော့ကြည့်လို့မရဘူးကွာမတ်ခါအဲ့တော့သားတယ်နောက်ထပ်ငပူတွေရောက်လာနိုင်မယ်တို့လည်းပြေးပါပြန်ပြေးပြေးပြေးမလားအဲ့လုံးဝကွာကြည့်သူတို့ရဲ့ဂျပန်စစ်သားနှစ်ယောက်တိုက်ခိုက်ခိုင်တယ်လို့မာဆာကြီးကပြောနေတယ်။အဲ့တိုက်ခိုက်တဲ့လူတွေကတကြီးရဲ့ရွာသားတွေဖြစ်မယ်လို့ပြောနေတယ်။အဲ့လူတွေထုတ်ပေးပါ။သူတို့တွားကြံနေရရှောက်သွားပြီးတော့ဘာဖြစ်လို့ဖြစ်မှန်းမသိတဲ့ကိစ္စကိုကျွန်တော်တို့ရွာကလူတွေဘာလို့ဘလို့တတ်အဆူဖြစ်နေလဲ။တခြားလူဖြစ်ရင်ဖြစ်မှာပေါ့။ပြည်ထောင်ကိုရိုက်ဆိုင်ဆုကာအန်ချာそんちょの村のことを知りたいです。ちょっと調査したいんですから、我々の軍においでください。たち、マサイは言うで。弱ね発てて状態で迷人のでタスカンを叶を来けば。お、迷ぶ見むするで来やだぼ。君ばまさい。君ばせちゃん君ば。ばまれないの。ば、うちへばま言う。の？ばせちゃん。お兄さん、頑張ってくれ。ロベン、ちょ、君の手やな、ちちゃん。ブルーレが、君なんでなんだけ。ブルーちゃちゃくんねや。あんま先生ばね。စင်တရားအယုတ်မထီထီဒါမင်းတွေးထွက်လွန်သွားလို့ရှင်သတိမေ့တယ်။ဘယ်ရပြောက်ဖို့တော့နည်းနည်းလေးအချိန်ယူသွားပါမယ်လို့လေ။ဒီတော့ဝင်နေလို့မျိုးရည်လေ။ညိုတိုင်းရွာတိုင်းမှာအများကြီးတွေ့ပါရှင်တို့ကျမတို့လူမျိုးတွေများလားမှဒီသူလူတို့တွေမျက်စိပဲနားဖွင့်ပေးမယ့်လူများလားဒီခါကျမှလွတ်လပ်ရေးမမြန်ရမှာပေါ့ဟုတ်ကဲ့ကျမတို့လိုအပ်တဲ့အရာဒေတာမှာ
ကျမဒီလုပ်တွေလုပ်ရတာပင်မမှာပါကျမစိတ်ထဲအတိုင်းလုပ်ရမယ်ဆိုရင်ဒီချက်မကတာဒီရွာကြီးကိုတိုးတက်ထွန်းကားစေချင်ပါမစိတ်မကူကြနဲ့ငါပြန်လာခင်ဗျဟုတ်ကဲ့ဟုတ်ကဲ့ကျွန်တော်တို့အတွက်တကြီးကမမရဲ့ကာကွယ်ပေးပြီးဂျပန်နေနောက်လိုက်သွားတာကိုကျွန်တော်စဉ်းစားမိတိုင်းစိတ်မကောင်းဖြစ်ရတယ်ဆရာမရဲ့ဘာတွေစိတ်မကောင်းမဖြစ်ပါနဲ့ဒါပေမဲ့ဒီလောက်လေးအတွက်နဲ့တော့အဘဂျပန်မျိုးအောက်ကျခံမှာမဟုတ်ဘူးဆိုတာကျွန်မကြိုသိနေတယ်ဆရာမကျွန်တော်တို့စဉ်းစားမိတယ်ဗျာဒီငပုနှစ်ကောင်ကိုကျွန်တော်တို့ကိုယ်တိုင်ကိုတိလက်ရောက်ထိုးခဲ့နှက်ခဲ့ရိုက်ခဲ့ပါတယ်ဆိုပြီးကျွန်တော်တို့ဝန်ခံလိုက်မယ်ဗျာဒါဆိုလို့ရှိရင်တကြီးနဲ့ဖြေရှင်းရတတ်တာလားဗောရှင်တို့အဲ့ဒီလိုဝန်ခံလိုက်မှာတော့ဖြေရှင်းတို့ကောက်ွယ်ပေးခဲ့တာအလကားဖြစ်သွားမှာဗောဘာဖြစ်တဲ့ကိစ္စမှာလဲရှင်တို့ကဂျပန်မျိုးအလကားစော်ကားခဲ့တာမဟုတ်တာမြတ်စိန်တို့ရေတိမ်နစ်မဲ့ကိစ္စကိုကာကွယ်ပေးခဲ့တာပဲမဟုတ်ဘူးလားဒီမှာဒီငပုတွေကမိုက်ရိုင်းပတ်ဆက်လုံးအားကြီးပါတယ်ဆရာမရေကျုပ်တို့အတိုင်းဒီလဲလာတယ်ကျုပ်တို့လူမျိုးကိုလည်းစော်ကားတယ်မိမပြူလေးတွေကိုလည်းမဖွဲမရနဲ့ဆွဲလိုက်ရလာနဲ့လို့ဒါကိုကျုပ်ကလေးတလုံးလုံးနဲ့ကိုမချေနှက်ဖြစ်နေတာဆရာမရေအဲ့ဒါကြောင့်မို့လို့လေပြည်သူလူထုကကြောက်ကြားစနစ်တွေဖွဲ့စည်းပြီးဂျပန်အစိုးရကိုတော်လှန်နေကြတာပေါ့။ဘာပဲဖြစ်ဖြစ်ကျမကတော့ကိုတိုင်းမြင်တဲ့ကိုလူမျိုးကာကွယ်ခင်ရတဲ့အတွက်ဂုဏ်ယူမိ။အဲ့ဒါကိုနားမလဲတဲ့ရှင်တို့လိုဂျပန်ရုပ်သီးအစိုးရရဲ့လက်ပါစီဝန်ထမ်းတွေကအဲ့ဒီပြည်သူလူထုကိုတပုံးလို့သတ်မှတ်ကြတယ်မလား။ဟုတ်ပါတယ်ဆရာမရေကျွန်တော်တို့မြို့တွေမှာတော့ကလက်ထိုင်းနေပေါ်မှာထိုင်းနေရတဲ့အချိန်မှာအခုလိုတောရွာတွေမှာဒီကောင်တွေမတားစော်ကားနေတာတော့ကျွန်တော်တို့မသိရိုးအမှန်ပါဆရာမရေမသိကြအောင်ဆောင်းနေအောင်ဟုတ်ဘူးလားကဲအခုအချိန်နေပြီလို့သိရပြီသိရတော့အဲ့ဒီဂျပန်အစိုးရကိုဆက်ပြီးကြီးညိုသေးလားဟောတော်စမ်းပါဗျာကြည်ညိုဖို့နေနေသားသားဒီကောင်တွေကိုတွေးမိတယ်လေကျွန်တော်စစ်စစ်ညက်ညက်ကြည်အောင်ကိုအမုံကြိတ်ပြချင်တာဘယ်နေပြကိုတိုင်းပြည်လဲလာသေးတယ်ကိုလည်းစော်ကားသေးတယ်အဲ့ဒါကိုကျွန်တော်ခေါင်းကိုမခံနိုင်တာအဲ့ဒါမျိုးချစ်စိတ်ပေါ်ကိုပါစောရဲ့ဒါမဲ့ကိုခဏတိခံလိုက်ပါဦးတနည်းနည်းတစ်ချိန်ချိန်မှာတော့ကျမတို့အတွက်ခွင့်ရရလာဥကြောင့်ပါတန်းရတယ်ခုတိတော့ဘာတန်းမှမထူးဘူးဒါပေမဲ့ဘာသူပြဿနာသူဖြစ်ရှင်းတတ်ပါလဲဟိုအီးတွေစိတ်ပူသွားတယ်ရောပြောရလဲကြောင်အဲ့တည်းကျွန်တော်တကယ်စိတ်မကောင်းဘူးအဘအားလုံးကိုကြိုတင်စီစဉ်ထားပြီးသားပါဒီနေ့ဒီလိုဖြစ်လာမယ်ဆိုတာအဘကကြိုသိထားတဲ့အတွက်သူပါလို့ရမယ်ဆိုတာကိုကျမကိုမှားသွားပါလေဒါဆိုခုလိုချင်နေမှာအေးပါလို့မစိတ်ဘူးတဲ့ဘာတော်ရရတော်လန်ရေးသမားတွေအတွက်စာနယ်ရေးခါကိုတောင်းယူပေးထားရတယ်ခုအဘမရှိတော့ကျမဆက်ပြီးတောင်းယူပေးရမှာဒီချေရကျန်းကိုအရင်ကြည့်တဲ့ချိန်ကရွာတွေကတော်လိုင်းသမားတွေလေတော်ရရောက်ကိုတိတ်မကြခင်မှာတခြားတော်လိုင်းသမားတွေလေရောက်လာကြတယ်တခင်ထုံးဝင်တို့တခင်ထုံးဝင်ဟုတ်ပြီရောက်လာတဲ့တော်လိုင်းသမားတွေတော့တခင်ထုံးဝင်တွေ့ကျင်နေမှာပြောနေရတယ်မပြောပါဘူး
ကျမတို့ကရှင်းကိစ္စကိုအထူးလျှို့ဝှက်ထားတာပဲ။ရှင်ကျမတို့စီမှာရှိနေတယ်ဆိုတာတခြားဘယ်သူမှမသိပါဘူး။ဒီရ။ကျွန်တော်အသက်ကြတော့အေးရူဦးကကာဝေဆုံးချက်ထားပြီ။ဦးကျွန်တော်မကူညီနိုင်တော့ကျွန်တော်ဘလို့ဆင်မကောင်းဘူးနေ။ဆင်မကောင်းဖြစ်ပါနဲ့ရှင်။ကျမတို့အဘတွေစိတ်ဖြည်သာပြီးသားပါကျမတို့ဒီလက်ကိုလုံနေသေးကာလပတ်လုံးဒီလိုပြဿနာမျိုးဒီလိုခံစားမှုမျိုးတွေငြင်းရင်ဆိုင်နေရပါမယ်ခုလေကျမတို့ကဘာကိုရွာတဲ့ကိစ္စကြီးမင်းမြတ်စရာရှိတယ်ဆိုပြီးခေါ်သွားတာဒီတော့အချိန်တန်ရင်ပြန်လွတ်လာလိမ့်မယ်လို့ကျမထင်တခုပဲကျမစိုးရိမ်မိတာအဘရှင်းကိစ္စကိုဖုံးကွယ်ထားတယ်ဂျပန်ကအဲ့ဒါကိုတိသွားမှာပဲကျမစိုးရိမ်နေဖုံးကွယ်ထားတယ်ဆိုတဲ့ကိစ္စကလည်းတနေ့မဟုတ်တနေ့တော့ပေါ်လာမှာပဲအေးကျွန်တော်လုပ်တယ်မင်းကျွန်တော်လည်းကတရားလည်းတက်တာသွားပြီဆိုတော့ကျွန်တော်ဒီကနေ့ထွက်သွားလို့ရမလားတရားရတော့တက်တာနေပါပြီ။သွားချင်လဲသွားလို့ရပါတယ်။ဂျပန်နေလဲနောက်တစ်ခေါက်ဒီအိမ်ကိုပြန်လာမရှာဘူးလို့တော့မပြောနိုင်ဘူးနဲ့။ဒါဆိုရင်တော့အေး။ဟိုကျွန်တော်အေးတို့ဝန်ခံရာဒီတကူဝန်ခံပြရစီ။ဟိုအစားရလဲကျွန်တော်ဝန်ခံဖို့ပါပဲ။ဒါပေမဲ့ပြောခွင့်မသားလို့ကျွန်တော်မပြောဖြစ်ခဲ့တာ။ဘာများပါလဲ။ကျွန်တော်အေးဒုတင်လာသလိုတခင်ထုံးဝင်စစ်မှုပေါ့ခင်ဗျာကျွန်တော်မျိုးပိုင်ကြုံမြင့်ပါကျမတည်ပြီးသားပါဟမ်အေးဒီလေဘလို့ဒီလေဘယ်လိုဒီလေကျမလည်းချက်ချင်းကြီးတော့မသိပါဘူးဒါပေမဲ့ရှင်ရောက်ပြီနောက်တနေ့မှာခုညခုရောင်ကိုတည်ကြွားမှာအာဂန်နှုတ်ဖြစ်ကိုကရောက်နေအောင်ဟုတ်ခဲ့တယ်အဲ့ဘလူးဝဲဖြစ်ပြီးအားလုံးနဲ့သိနေနေနေမိပါရှင်ဟုတ်ကဲ့ပါဒါနဲ့ရှင်ရဲ့ဆရာယူပိုင်မင်းရောဖယ်ပြဟုတ်ကျွန်တော်ဆရာအဖြစ်ကတော့ပြောတော့မပြောချင်ပါဘူးဆရာမရဲ့ကျွန်တော်ဆရာသူ့ရဲ့ကိုရေးကိုတာကိစ္စတစ်ခုနဲ့တကြီးဥလူမောင်စီအလားလမ်းမှာစားရဆောင်ပါခြင်းခံရရတဲ့ဆံမစားရဆောင်ဟုတ်ကဲ့အဲ့ဒီစာကိုမျိုးပိုင်မင်းကယူလာတာလားဘာလဲအဲ့ဒီစာကိုမျိုးနေတာအဲ့ဒါပြောတာပေါ့ဆံမရဲ့ဒီစာကိုလူဂျုံပေးတဲ့လူကလည်းထထအခါကားကိုမှားပြီးတော့ကိုပေးလိုက်အခုတော့အဲ့ဒီစာလည်းပျောက်ကျွန်တော်ဆရာလည်းပျောက်ချင်းမလားပျောက်အောင်ပေါ့ခက်ကြီးခက်တော်တာပေါ့ဆံမရဲ့ဒီပါဦးအဲ့ဒီလူကဘာဖြစ်လို့စာကိုသူ့ကိုယ်တိုင်လာမပေးဘဲမြို့ပိုင်မင်းနဲ့လူဂျုံပေးလိုက်ရတာလဲ။ကျမအဲ့ဒီလူတွေ့ချင်နေတာ။ဟုတ်ရှင်ဟောသူ့တွေ့လိုက်သေးလား။တွေ့လိုက်တာဗောဆရာမ။နေပေါ်အဲ့ဒီလူနဲ့ဆရာမနဲ့ဘလူပတ်တဲ့လူလဲ။ဟုတ်။ကျမနဲ့ဆွေလူမျိုးလူနေကြတဲ့သူတွေပါ။အကိုရင်းတယောက်ဆိုရင်လည်းမမားပါဘူး။ဟာ။ဖြစ်မှာဖြစ်ရလေဆရာမရဲ့။ဘာဖြစ်လို့လဲ။ဟောဆရာမရဲ့အကူကတော်လန်ရေးသမားထင်ပါတယ်။ကိုဆရာမစိတ်ခင်ခင်ထားပြီးငါထောင်ပါနော်။ရှာပါတယ်ပြောပါ။ဆရာမရဲ့အကူကဂျပန်နေပစ်ထားတဲ့ဒဏ်ရာနဲ့သေလူမျိုးပါဖြစ်ပြီးကျွန်တော်နဲ့ဆရာနဲ့တွေ့တယ်။အဲ့ဒီအချိန်မှာဆရာကိုသူစာရဆောင်ပေးဖို့အတွက်အထက်ထပ်မှားပြီးတော့လူကြုံပါခဲ့။အဲ့ဒီလူကိုကျွန်တော်တို့ဆရာတစ်ပည့်နှစ်ယောက်ကလည်းကောင်းကောင်းမွန်မွန်တချို့ခဲ့ပါတယ်။စင်ကောင်းပါဆရာမ။ဂျာဆူတေးရှာပြီပေါ့။ဟုတ်ပါရဲ့ဆရာ။စင်ကောင်းပါဆရာ။အဲ့ဒီစာကိုရှင်းဆရာမျိုးပိုင်မင်းကအာမခံပြီးယူလာပေးတာပေါ့နော်။ဟုတ်ပါရဲ့ဆရာမ။ဆရာကလည်းဆရာမရဲ့အကူကိုဂရီတွေအထက်ထပ်ပေးပြီးပေးပါမယ်ဆိုပြီးယူလာခဲ့တာပါ။
new by me a posa. A loopos a new lay. Oh, you know, say I a posa. You was a lip young lady. You by me a lip young lady who go associate a matilla riching. Tomorrow, you know. Diane is sunny to yell that I do. You by me may look to my chicken yin lady. ว้าวโอ้จนตะเกงทวงนี่สิบทีเนี่ยล่ะโอเคอบ่าก็ไอ้หลูไปเช็ดดิชื่อโอ้อสู้อ่ะหลูมันน่ะตีอบ่าเบลูลูกไปยืนจีเนี่ยชื่อโอ้ลักษณะมาเลยจม้าชื่อโอ้ยิ้มมีไปมั้ยอบ่าก็เปียวไม่ปะเกะอาจารย์ชื่อเอ้อล่ะบาเลยสรุป ရှင်ယူလာခဲ့တဲ့စာရှင်အတွေ့ရောတော်လိုင်းရေးသမားတွေတွေ့ရောကျမတို့သားဖာတွေ့ရောအသက်အန္တရာယ်ပါဆုံးရရတဲ့ကိစ္စမှန်သိရတဲ့တည်တဲ့လူအပေါ်မှာထားခဲ့တဲ့ခရီးတစ်လုံးကိုအသက်နဲ့ရင်းပြီးကာကွယ်ဆောင်ရှောက်ခဲ့တဲ့ရှင်ရဲ့စိတ်ဓာတ်ကိုကျမလေးစားမိလို့ပဲရှင်စိတ်ဓာတ်ကမြင့်မြတ်ပါလေရှင် ဒါဆိုရင်ကျွန်တော်ဒီဘာကိုဘာကြောင့်ရောက်လာလဲဆိုရင်ရေချက်ဘူးဒီကအေးဒီကသားဖြစ်နေမှာလေတွေ့ဟုတ်ကဲ့ဒီဘာတွေတဘောတူတူဒီဘာလာခဲ့တယ်ဆိုတာတဲ့ဟိုအေးကြောင့်တရားလို့စိတ်ဝင်စားလို့လာခဲ့တယ်ဆိုရင်အေးယုံမှန်းမသိ ရကြပါမှာဒါရဲ့အေးရစီတက်ကိုတကယ်လေးစားပါတယ်ရဲဝင်ပြတ်တာတဲ့အေးရစုံပြချက်ကိုလေဒီကေကိုရဲမင်္ဂလိတံမဲ့ကုရဲ့ကုရတဲ့အသက်ကိုပြီးပြီးတော့ကာဝယ်နေခြင်းမှာကျွန်တော်တို့ရစီးတဲ့အာနာကိုရင်မူးလျောက်ပြီးတော့ကုကောင်ရှက်မိပါတယ်အေးပြောသလိုပါလေ ကျွန်တော်ကလေးစားမြင့်မြတ်လောက်တဲ့လူမျိုးတော့မဟုတ်ပါဘူးဒီလိုတော့လည်းဘယ်ဟုတ်ပါမလဲရှင်ခရီးတလုံးအတွက်အသက်ကိုစွန့်ပြီးကောက်ွယ်ပေးခဲ့တဲ့သူဟာကျမအတွက်ကတော့တကယ်ကိုလေးစားစရာကောင်းပါတယ်ဘာဖြစ်ပြကျွန်တော်ကတော့ဒီနေ့စပြောတခင်ထုံးဝင်ဘွားကိုခိုင်းလိုက်ရှင်ဟမ်ဘုံဘုံလူရင်း တိုင်းပြည်နယ်လူမျိုးကိုချစ်တယ်တခင်ထုံးဝင်ဘွားကိုပြောင်းပစ်လိုက်ပြီပြောတာဟာဆရာဆရာဆရာကျွန်တော်မတွေ့ရတော့ဘူးလို့ထင်နေတာဟာဘာကြောင့်ဝန်သာတာဆရာဟဲ့ဘာသိပြီဆိုပြီးတော့ပြောနေပို့ဟုတ်လားဟဲ့ဘာဆိုဆရာဆရာဆရာတွေပဲဘာဆိုတာဒီအရင်တော့လို့ပြတာဘာဆိုမဟုတ်တော့ဘူးဆရာရဲ့ကိုအမျိုးကိုထိရင်မချစ်အောင်နာရတဲ့တော်လန်ရေးတတ်တာဘာဆိုဖြစ်သွားပြီဆရာရဲ့ဟာမင်းကတတ်တ
我也不要过牛的体，没气啊！我难得的，哎，到南一高中，他肯充分批到的。空闲啥的，带不会啥的。张家山，你们那革命家娃，多聪明嘛！是个。 鸡，干娘，我把那一扎打的他妈稀了，把啥也赔了嘞！没得，没嘞，没必要。别那点事，啊哈，啊别了，啊这，今年来的。 哎，俺出来了。有个很急的，很急起来了。哦妈哟，过来起嘛！怎么样？哎，谁没来的？第一家家骗完了，表里来了。那骗怎么样？马上要打给你们的。
กูตากูตวยกูกิโลมาหน่อยยังมันไม่ติดแล้วกองหึกูมีมาโหนี่มีกูลูกมีกูไม่เสร็จนี่แล้วกองนี่อะทวีเจอเนี่ยกองนี่หึมึงมาเลยเนี่ยตัดไปเลยเนี่ยเฮ้ยเฮ้ยเฮ้ยโจ๊ะตัดเฮ้ยเฮ้ยโจ๊ะตัดเฮ้ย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 เฮ
ส่วนเราสงสารเรื่องลูกเดียวเพื่อจะมาเชื่อใจมีจริงเงี้ยคุณลุงมีอะไรด้วยจะมาเชื่อในมาเชื่อหัวใจในมีอะไรก็จะมีจะจะไม่หมดหรอกได้บินในลูกเดียวแต่วันจีวีอัตส่วนเลยเป็นสมันตัดตาตะเคียนทองไปตัวเลยเข้าไปเลยเข้าไปเลย จะมามาตัวเราปะโดนอะไรด้วยใจป่วยเหมือนเช่นด้วยจะมาคงยังไม่ได้รู้เอาไม่ได้ยาไปเปลี่ยนละไม่เชื่อจะมาเอาไปแบนในจูนี่ไหมเนาะโดนอะไรด้วยอะไรที่พี่ทายไปเออเอาไม่ได้ดูเปลี่ยนเราจูนิ่วมาเชื่อเปลี่ยนละไม่สุดเราจะมาจมจีเชื่อหรือว่ากูจะส่งไปได้ไหมเนี่ยลืมอยู่ด้วยตาวันนี้ทั้งสองเลยสุดละ จะมาด้วยตัวคงอยู่ยาไปเลยเชี่ยวจะมาเอ็งอุ้งยาพี่จะเต้นลงกู้กวยมีพี่สุจะมาเลยเชี่ยวจะมาเสียวเปล่าเปล่าเปล่าที่สี่ที่จะจะมีอะไรกันจีโน่เอาไว้ในดูที่สุดเป็นอะไร ทีนี้อันนี้จะมาเชี่ยวเปล่าไม่ยากุนี่ได้สั่งมือ